Welcome to the Voice of America in Burmese. Mingla nya cha ma shin. POA nya ma bai season ya 2019 khu ne September 18 ya tanin la ne nya bai 9:30 season ne go American pi daung so myo ro Washington DC ka ne line 2 meter 24.55 ne line 2 meter 190 ro ka ne dai ya thon le pe ne ba bi shin. ကျမအနောင်လာပါဒီကနေ့ညပိုင်းစီစဉ်ရွေးတာဝန်ယူတင်ဆက်သွားမှာပါမင်္ဂလာညနေခင်ပါရှင်ကျမသင်ကြီးထိုက်ပါကုလသမဂပြည်ပြောင်းလဲရေးနဲ့ပတ်သက်ပြီးအမေရိကန်သမ္မတဒေါ်နယ်ထရန့်ဒီကနေ့ကုလသမဂဌာနချုပ်မှာဆွေးနွေးသွားပါတယ်ကတ်လွတ်လပ်ရေးလူမှုစာနာခံယူပွဲကိုစိုင်းငံ့ထားဖို့အီရတ်တရားရုံးချုပ်ကအမိန့်ချပါတယ်ဘင်္ဂလားဒေ့ရှ်မှာဖမ်းဆီးခံထားတဲ့မြန်မာတရင်းတောင်နှစ်ဦးတ
ဒီနေ့ဆက်ဖြတ်ကျော်ထွက်ပြေးကြတဲ့လူတွေနဲ့ပတ်သက်ပြီးတော့မြန်မာစစ်ဘက်ထိတ်တန်းကောင်းဆောင်တွေကိုပြစ်မှတ်ထားရည်ယူဖို့လူခွင့်ရေးဖွဲ့ကြီးကတောင်းဆိုလိုက်ပါတယ် Everybody knows he's the commander of the Tatmadaw. Of course he's responsible. He has command responsibility for whatever the Tatmadaw does. You know, this guy is someone... HRW ye Ashaya Yadudia Nyunja Yimu Phil Robinson Mashin, Ke Sengoro Majakin Jia Mawa Jabin, Tong San Suji, Mengkun Pyo Ching Ne, Dibyan Ne, Mandali Ma, Yekhan Yee Sana Piyapori, Sisi Lare Bomaro, Mandali Soya Apeka Kwe Mepyu Redrin, Septi Mala Sako Ye Nima Pyo Jame, Tong San Suji Ye Mengkun Ne Patati, Nyama Nenga Ye Lila Sanji Duru Ye Amyenu Ne, Inya Nenga Mashi Ye Ruhin Jarego, Tang Yi Gani Nintho Po, Somya Laite, Inya Nenga Nenga Chene Rego Le Cha Po Shibare, Tudia Vahin Naiwa Maro Apa Singa Rego Na Sinya Mawa, အခုတော့ဒီကနေ့ညပိုင်းထိတ်တန့်ရသတင်းတွေကိုမတ်သိမ်းထိုင်တဲ့ကိုရနိုင်တို့ကပြောပြပေးကြပါအောင်ရှင် အမေရိကန်သမ္မတထွန်းနဲ့ထရန့်ကကုလသမဂ္ဂဌာနချုပ်ကိုတွားရောက်ခဲ့ပြီးကုလသမဂ္ဂရဲ့ဆောင်ရွက်ချက်တွေပြုပြင်ပြောင်းလဲဖို့နဲ့ကုန်ကျစရိတ်တွေလျှော့ချဖျက်တောက်ရေးရည်ရွယ်တဲ့အမေရိကန်တို့ကမ္မကထလုပ်တဲ့အခမ်းအနားမှာမိန့်ခွန်းပြောဆိုခဲ့ပါတယ် အဖွဲ့ဝင်တရား90သုံးနိုင်ငံမှာအဖွဲ့ကြီးအနေနဲ့လက်တွေ့အလုပ်လုပ်လာပြီးပြုပြင်ပြောင်းလဲရေးဘက်ကိုအပြည့်အဝဦးတည်လာနေပြီလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမှတ်ကြီးနီကီဟေလေးကပြောဆိုထားတာနဲ့အတူသမ္မတထရန့်ကလည်းဒီပြုပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတက်ရောက်သူတွေကိုပြောကြားခဲ့တာဖြစ်ပါတယ်။မနေ့တနင်္ဂနွေနေ့တုန်းကကုလသမဂ္ဂဆိုင်ရာအမေရိကန်သံမှတ်ကြီးနီကီဟေလေးကကျ
ဖြစ်တယ်လို့ပြောဆိုထားတာပါ American Tamara Trump ကမနေ့ပြန်အင်္ဂါနေ့မှာတော့ကုလသမဂ္ဂထွေထွေညီလာခံမှာမိန့်ခွန်းပြောဖို့ရှိပါတယ်ဒါဟာဆိုရင်ကမ္ဘာခေါင်းဆောင်တွေစုံစုံညီညီရှေ့မှာပထမဆုံးပြောမယ်မိန့်ခွန်းလည်းဖြစ်ပါတယ် ဒီကနေ့တနင်္လာနေ့ကုလသမဂ္ဂပြုပြင်ပြောင်းလဲရေးဆိုင်ရာနဲ့ပတ်သက်ပြီးသမ္မတထရန့်မင်ကွန်ပြောအပြီးမှာတော့အစ္စရေးဝင်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူနောက်ပြင်သစ်သမ္မတအီမန်နျူရယ်မက်ခရွန်နဲ့တီးခြားစီတွေ့ဆုံဆွေးနွေးဖို့ရှိပါတယ်ဒီနောက်မှာတော့လက်တင်အမေရိကနိုင်ငံတွေကခေါင်းဆောင်နေနဲ့အလုပ်သဘောညစာစာပွဲကိုတက်ရောက်မှာဖြစ်ပါတယ်အစ္စရေးပြင်သစ်ခေါင်းဆောင်နေနဲ့အမ
ဆိုင်ရာအကြံပေး HR MacMaster ကပြောဆိုထားပါတယ်ရှင် ဒီရနိုင်ငံကဒေသမှာဒီလနောက်မှချင်းပါဖို့စီစဉ်ထားတဲ့လွတ်လပ်ရေးဆိုင်ရာလူလူဆန္ဒခံယူပွဲကိုဆိုင်းငံ့ရေးဝန်ကြီးချုပ်ဟိုင်ဒယ်အယ်အဘာဒီရဲ့ရှောက်ထားချက်ကိုတရားရုံးချုပ်ကအတည်ပြုလိုက်ပါတယ်ဒီမဲခွဲမှုကအခြေခံဥပဒေနဲ့ညီညွတ်မှုရှိမရှိပြန်လည်သုံးသပ်ပြီးတဲ့အထိမဲခွဲမှုကိုဆိုင်းငံ့ထားဖို့တရားရုံးချုပ်ကဒီကနေ့လနနေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ
အန္တရာယ်ရှိတယ်လို့လည်းပြီးခဲ့တဲ့စနေနေ့က AP သတင်းဌာနနဲ့လုပ်တဲ့တွေ့ဆုံမေးမြန်းခန်းမှာဝန်ကြီးချုပ်အဘာဒီကပြောဆိုခဲ့ပါတယ်ကတ်ကိုဝိုင်အုတ်ချုပ်ခွင့်ရဒေသအဖြစ်ဖွဲ့စည်းထားတဲ့အုတ်ချုပ်မှုဒေသ၃ခုမှာလူမှုစာနာခံယူမဲ့အစီအစဉ်ကိုဆက်ပြီးလုပ်မယ်ဆိုတော့ကတ်လူမျိုးတွေဟာမိနယ်ကစားတာသာဖြစ်တယ်လို့ဣရတ်သတင်းအေဂျင်စီမှလည်းဝန်ကြီးချုပ်အဘာဒီကပြောခဲ့ပါတယ်လူမှုစာနာခံယူပွဲကိုဖျက်သိမ်းဖို့တိုက်တွန်းချက်တွေကိုကတ်ဒေသဘက်ကအကြိမ်ကြိမ်ပယ်ချထားတာဖြစ်ပြီးတရားရုံးချုပ်ဘက်ကလည်းသူ့ရဲ့အမိန့်အတိုင်းအကောင့်ထယ်ဖော်ဖို့အာဏာသိမ်းမရှိလာပါဘူး။ဣရတ်ကတ်ဒီအနေနဲ့လွတ်လပ်ရေးဆိုင်ရာလူမှုစာနာခံယူပွဲကိုကျင်းပဖို့စီစဉ်တာဟာအီယာမအမာကြီးတရားဖြစ်တယ်လို့တူရကီဝန်ကြီးချုပ်ကပြီးခဲ့တဲ့တောက်ချန်လေးကပြောပါရယ်။ဣရတ်ကတ်ဒေသတွေရဲ့သမရမဆုဘာဇာနီကတော့လူမှုစာနာခံယူပွဲကိုထောက်ခံထားပါရယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုမစ်ဇူရီပြည်နယ်မှာလူမဲအမျိုးသားတအုပ်ကိုတနက်နေ့ပြစ်တက်ခဲ့မှုနဲ့တရားစွဲခံထားတဲ့လူပြူရဲညာရှိကိုတရားသေးလွှတ်ပေးလိုက်တဲ့အပေါ်ငြင်းချမ်းစွာဆန္ဒပြရာကနေဆန္ဒပြတဲ့သူတချို့ကစတိုးဆိုင်တွေရဲ့မှန်ပြတင်းပေါက်တွေကိုရိုက်ခွဲခဲ့တာကြောင့်
လူရှိစေကျော်ကိုမနေ့တနင်္ဂနွေနေ့ကဖမ်းဆီးလိုက်တယ်လို့စိန့်လူးဝစ်မြို့ရဲတပ်ဖွဲ့ကပြောပါတယ်။စနားပြတဲ့သူတချို့ကရဲတွေကိုဂဲတွေနဲ့ပြစ်ပေါက်တိုက်ခိုက်ခဲ့တာလို့မြို့ရဲရဲတပ်ဖွဲ့အကြီးအကဲလီရီအိုတိုကသတင်းထောက်တွေကိုဒီကနေ့အစောပိုင်းမှာပြောပါတယ်။အခြေအနေကိုထိမ့်သိမ်းထားနိုင်တဲ့အကြောင်း နောက်ဒီမြို့မှာဒီမြို့ကိုကာကွယ်တော့ရမှာဖြစ်တယ်လို့လည်းရင်းမှုကြီးကပြောပါတယ်။စာနာပြတဲ့သူအများစုဟာအကြမ်းမဖက်ကြဘူးဆိုတာကိုဒီကနေ့ထပ်တွေ့ခဲ့ရတဲ့အကြောင်းဒါပေမဲ့နေပိုင်းစာနာပြမှုတွေဟာငြင်းချမ်းပြီးညပိုင်းစာနာပြမှုတွေဟာအဖြတ်သဘောဆောင်တယ်ဆိုတာကိုသုံးရက်ဆက်တိုက်တွေ့ခဲ့တယ်လို့လည်းဆွင့်လူးဝစ်ရဲ့မြို့တော်ဝင်ကပြောပါတယ်။ 2018年冬季，加拿大发生了六名人员遇到安德尼拉马斯的搜捕案，被逮捕。圣路易斯州野战破案员杰森·斯托克雷古迪亚·苏格拉被逮捕。第二幕后，被告人道加尼亚·阿米查格拉被抓。被告人是那年南班加萨纳比亚的独立州的，在多彩的夜晚，被警方的狗狗被野猎狗狗呢被捕，被抓走。野战破案的卢沟乌狗潘西格迪拉被抓。 ဟာရီကိန်းအာမာမုန်တိုင်းနဲ့ခံရတဲ့ဒေသတချို့စီကိုဥတီရွေရှားလာခဲ့တဲ့ဟာရီကိန်းမုန်တိုင်းမာရီယာကမာတီနီနဲ့ဒိုမီနီကာတို့ကိုဒီကနေ့တနင်္လာနေ့နောက်ပိုင်းမှာဗဟိုပြုတိုက်ခတ်မယ်လို့ခန့်မှန်းနေကြပါတယ်။ဟာရီကိန်းမာရီယာကလေးဝက်ကျွန်းတွေကိုရွေရှားလာတဲ့အတူလေတိုက်နှုန်းကတနအာရီကိုအမြင့်ဆုံးကီလိုမီတာ 150နုန်းနဲ့ရောက်မယ်လို့မြို့သားအမေရိကန်မြို့သားဟာရီကိန်းစောင့်ကြည့်ဌာနကပြောပါတယ်။ နောက်ပြန်အင်္ဂါနေ့မှာတော့ Saint Kitts နဲ့ Nevis Montserrat ကျွန်းတို့ကိုဟာရီကိန်းမုန်တိုင်းနဲ့ခံရနိုင်တယ်ဆိုပြီးတော့ခန့်မှန်းထားကြပြီးအမေရိကန်ပိုင်း Virgin Island, Britain ပိုင်း Virgin Island နောက် Anguilla နဲ့ Saint Martin တို့ကိုလည်းဟာရီကိန်းစောင့်ကြည့်ဒေသတွေဖြစ်သက်မှတ်ထားပါတယ်။ဒီထဲကတချို့ကျွန်းတွေကတော့ပြီးခဲ့တဲ့တစ်ပတ် 10 ရက်လောက်တုန်းကဟာရီကိန်းအာမာကြောင့်ပျက်စီးဆုံးရှုံးခဲ့တဲ့ဒေသတွေဖြစ်တယ်လို့မိုင်အမီမြို့သားဟာရီကိန်းစောင့်ကြည့်ဌာနမိုးစလာပညာရှင် Dennis Felgen က VOA ကိုပြောပါတယ်။ Hurricane Amadan Tengere, Antigua, Bermuda, Dogaro, Abubai Mona, Maria, Sine, Wenyao Taika, Omelu, Le, Kaman, Nijabare, Bermuda, Jomaro, Hurricane Amaja, Sao, Alon, Niba, Piasige, Abi, Lure, Alon, Gule, Jongani, Belo Yago, Shipyang, Pige, Yabare, Hurricane Amaja, Caribbean, Didama, Nezo, Luchausel, of the Song, Abi, American, Pidanzu, Florida, Pinego, Wenyao Taika, Chimaro, Nezo, Go, Tabido, the Song, Yabare, yeah? အမေရိကန်အတန်ညပိုင်းမြမပါတာစစ်စစ်လေးကိုညပိုင်း9:00ကနေ16:00ကီလိုဟတ်စ်နဲ့3:00ခွန်9၊လိုင်းဒိုမီတာ25ကီလိုဟတ်စ်တက်တက်6:00ကလိုင်းဒိုမီတာ32ကီလိုဟတ်စ်9:00နဲ့ကလိုင်းဒိုမီတာ96ကီလိုဟတ်စ်9:00ရှိရှိကနေစနေနဲ့တနင်္ဂနွေနေ့တွေမှာ အလတ်မီတာ196ခုကားတို့ကနေလဲထုတ်လွှင့်ပေးနေပါတယ်ရှင်။ဒီရောရင်မြန်မာပိုင်းစီစဉ်ရဲ့တနင်္လာနေ့ညပိုင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရတာဖြစ်ပါတယ်ရှင်။ ရခိုင်ပြည်နယ်အကြမ်းဖက်မှုတွေကနေဘင်္ဂလားရှ်ဘက်ကိုထွက်ပြေးကြသူတွေအကြောင်းသတင်းရယူရင်း Bangladesh မှာအဖမ်းခံရတဲ့မြန်မာသတင်းတောင်နှစ်ဦးရှိနေတဲ့တွေ့ခွင်မရဖြစ်နေတာကြောင့်ဒီသတင်းထောက်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေထွက်ပေါ်နေပါတယ်။ဖမ်းဆီးခံမြန်မာသတင်းတောင်နှစ်ဦးဖြစ်တဲ့ကိုမင်းစရာဦးနဲ့ကိုခွန်လက်တို့နှစ်ဦးကဘင်္ဂလားရှ်နိုင်ငံကိုအလဲအပတ်ကြီးဝင်ခွင့်နဲ့ရောက်ရှိသွားပြီးဂျာမနီမဂ္ဂဇင်း GEO အတွက်အထက်တရားရုံးကိုအယူခံလျှောက်ထားဖို့သူတို့ရဲ့ရှေ့နေကမြန်မာသတင်းတောင်နှစ်ဦးဖမ်းဆီးထားရာအကျဉ်းထောင်ကိုတွားရောက်ပြီးတွဲဆောင်ခွင့်တောင်းခံခဲ့ပေမဲ့ထောင်အာဏာပိုင်တွေကတွဲခွင့်မပေးခဲ့ပါဘူး။ဘာကြောင့်တွဲခွင့်မပေးရလဲဆိုတာကိုလည်းမပြောဘူးလို့ရှေ့နေကပြောပါတယ်။သတင်းတောင်နှစ်ဦးအရေးမြန်မာအစိုးရဘက်ကလည်းတန်တမာရေးလမ်းကြောင်းနဲ့ဆောက်ရွက်နေတယ်လို့ပြောဆိုထားတာပါ။ ဂျာမနီမဂ္ဂဇင်း GEO ရဲ့တာဝန်နဲ့စက်တင်ဘာလ6ရက်နေ့ကဘင်္ဂလားရှ်ကိုတွားရောက်ခဲ့တဲ့ကိုမင်းစရာဦးနဲ့ကိုခွန်လက်တို့ကိုစက်တင်ဘာလ9ရက်နေ့မှာရဲကဖမ်းဆီးတာဖြစ်ပါတယ်ရှင်။မြောက်ကိုရီးယားဘက်ကနျူကလ িয়ার အစီအစဉ်အဆုံးသတ်ရေးအမေရိကန်ရဲ့ဖိအားပေးချဉ်းကပ်မှုတွေနဲ့တောင်ကိုရီးယားသမ္မတငါပိုပြီးနီးကပ်မှုရှိတယ်လို့အများကရှုမြင်နေကြပါပေမဲ့လို့မြောက်ကိုရီ
ဒီဟုံးကပြောပါတယ်။ဒါ
ဒီလအစောပိုင်းကမြောက်ကိုရီးယားရဲ့ညှောက်ကြင်မြောက်နျူကလ িয়ার စမ်းသပ်မှုနောက်ပိုင်းမှာတော့တောင်ကိုရီးယားသမ္မတမွန်ဂျေအင်းဆိုရကအမေရိကန်ရဲ့အစိုးရရဲ့အပြင်းထန်ဆုံးဖိအားပေးပြီးဟာကိုပို့ပြီးထောက်ခံဆောင်ရွက်မယ်အရေးလက္ခဏာတွေပြခဲ့ပါတယ်ခင်ဗျာပြင်သစ်နိုင်ငံမာဆင်းမြို့ကယထာဘူရာယုံမှာအမေရိကန်တပ်ခတို့ကြောင်းသူလျောက်တနင်္ဂနွေနေ့ကအက်စင်နယ်ပတ်ခံလိုက်ရတယ်လို့ပြ
ဒီတိုက်ခိုက်မှုကိုလုပ်တဲ့သူကဆက်ယောဂဝေဒနာအခန့်ရှိတဲ့အသက်50တနှစ်အရွယ်အမျိုးသမီးတဦးဖြစ်တဲ့ဆိုပြီးပြင်းတဲ့ရက်တက်ဖွဲ့ကသူ့ကိုဖမ်းဆီးထားပါတယ်ဒီတိုက်ခိုက်မှုကိုလုပ်တဲ့သူဟာအခင်းဖြစ်ပွားတဲ့နေရာကနေထွက်ပြေးသွားရလမဟုတ်ဘူးလို့လာပရိုဗင်စ်သတင်းစာကပြောပါတယ်ဒီတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်17နှစ်ကြာကြာလောက်မှာမာစင်မီတက်ဌာနကိုအကြောင်းကြား
ဒီနေ့ကတော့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 
Hoffman, Michel Kratne, Kelsey Costanu, Pichavarishin. อิหร่านနိုင်ငံနေနဲ့အမေရိကန်ပြည်တော်စုပါဝင်ကမ္ဘာအင်အားကြီးနိုင်ငံနေနဲ့လက်မှတ်ရေးထိုးထားတဲ့2003ငါနျူကလီးယားသဘောတူညီချက်နဲ့ပတ်သက်ပြီးတော့အမေရိကန်ပြည်တော်စုရဲ့ဗိုလ်ချုပ်အနိုင်ကျင့်မှုကိုလက်ခံသွားမှာမဟုတ်ဘူးလို့အိရန်နိုင်ငံရဲ့အုပ်ချုပ်အရာထိုးလာအလီဟာမေနီကပြောကြားလိုက်ပါတယ်။အိရန်နိုင်ငံနေနဲ့သဘောတူညီချက်အတိုင်းခိုင်မာရည်တည်နေကြောင်းဒီစာချုပ်နဲ့ပတ်သက်
ဒီနေ့ကတော့ဒီနေ့မှာထွက်ခွာသွားခဲ့ပြီးတော့ယူရန်နိုင်ငံနျူကလီးယားသဘောတူညီချက်နဲ့ပတ်သက်ပြီးတော့ကမ္ဘာခေါင်းဆောင်အနေနဲ့ညီလာခံအတွင်းဆွေးနွေးသွားဖို့ရှိပါတယ်ခင်ဗျာ ဒီနေ့လာနေညာပတ်ထိတ်တန်ရောက်သတင်းတွေကိုမှတင်ပြထိုင်တဲ့ကိုရန်နိုင်တို့ကကြေညာပေးခဲ့တာပါ VOA ကနေခုထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကို internet.burmese.voanews.com နဲ့ Facebook စာမျက်နှာဖြစ်တဲ့ VOA Burmese News မှာလွှင့်နေတဲ့အချိန်နဲ့တပြိုင်တည်းတိုက်ရိုက်နားဆင်နိုင်ပါတယ်အခုတော့သတင်းဆောင်မတွေကိုဆက်တိုက်တင်ဆက်သွားပါမယ် ရှိခိုင်ပြည်နယ်ရင်းကရိုဟင်ဂျာမွတ်စလင်တွေကိုပြစ်မှတ်ထားပြီးလူမျိုးစုကွယ်ပြောက်အောင်လှုပ်ဆောင်တဲ့မြန်မာနိုင်ငံကစစ်ဘက်ထိတ်တန်ကောင်းဆောင်တွေကိုပြစ်မှတ်ထားအရေးယူဖို့ဆိုပြီးအိရှာဝလူလူခွင့်ရေးဖွဲ့ကြီးကတောင်းဆိုလိုက်ပါတယ်ပြည်ခဲ့တဲ့လကလုံခြုံရေးကင်စခန်းတွေကိုရိုဟင်ဂျာအကြမ်းဖက်အဖွဲ့ကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ပြီးလူအစုလိုက်ပြုံးလိုက်ဘင်
မြန်မာနိုင်ငံတပ်မတော်ထိတ်တန်းတာဝန်ရှိသူတွေကိုပြတ်မှတ်ထားအရေးယူဖို့ Human Rights Watch HRWU ခုလလုံးကျော်ရင်ကောင်စီအနေနဲ့ဘလို့တုံ့ပြန်မလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးရမှာကုလအတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်ကိုပါဖိတ်ကြားပြီးရခိုင်ပြည်နယ်ရင်းကအခြေအနေတွေကိုရှင်းလင်းတင်ပြစေတာမျိုးဆောင်ရွက်ဖို့နဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်လို့စိုးရိမ်ကြောင်းကြားနေတဲ့နိုင်ငံတွေအနေနဲ့လုံခြုံရေးကောင်စီရဲ့အရေးယူမှုကိုဆောင်ဆိုင်မန
Everybody knows he's the commander of the Tatmadaw. Of course he's responsible. He has command responsibility for whatever the Tatmadaw does. သူကတမရော်ကိုကဲအောင်ချုပ်သူတယောက်ဖြစ်တဲ့ဆိုတော့အားလုံးသိပါတယ်ဆိုတော့တမရော်ကဘာပဲလို့လို့သူ့မှာဒါဝင်ရှိပါတယ်ဒါကြောင့်လည်းနဲ့ရောင်းချမှုတွေပြည်ပြင်ဖို့တမရော်အနေနဲ့ဖက်စီးရေးရဘူးပေါင်းဆောင်ရွက်နေတဲ့ကိစ္စရက်ဒီရက်ဆက်ပြဖို့ဗိုလ်ချုပ်ကြီးတွေဗိုလ်မှူးကြီးတွေနိုင်ငံခြားသွားလာဝင်နေပြည်ပြင်ဖြစ်ဖို့တောင်းဆိုပါတယ် ဒါပြင်မြန်မာစစ်တပ်ကထိန်းချုပ်ထားတဲ့စစ်ပွဲရေးလုပ်ငန်းတွေနဲ့ဖက်ဆက်လုပ်ငန်းမှုကိုလည်းပိတ်ပစ်ပြီးတော့ပြည်ပထဏရေးယူသင့်ပါတယ်သူတို့အနေနဲ့လူမျိုးစုလူစုလုံးကိုအဲ့ဒီဒေသတွင်းကနေရှင်းလင်းပြစ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုလူလေးသိန်းကျော်ထွက်ပြေးအောင်လုပ်တာမျိုးဆက်လုပ်လို့မရဘူးဆိုတာသူတို့သိဖို့လိုပါတယ်ရခိုင်ပြည်နယ်ရင်းကမွတ်စလင်တွေ 28%ကျော်ထွက်ပြေးနေရတဲ့အခြေအနေနဲ့ပတ်သက်လို့နိုဘယ်ပညာရေးဆုရှင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်ဆွကြီးအနေနဲ့ဘာမှထုတ်ဖော်ပြောကြားခြင်းမရှိသေးတဲ့ပေါ်နိုင်ငံတကာကဝေဖန်ပစ်တင်နေတဲ့အခြေအနေမှာပဲတဖက်မှာလည်းသူသားလေးမြန်မာဒီမိုကရေစီရဲ့ကူးပြောင်းမှုမှာအရေးပါဆုံးသူဖြစ်တဲ့ဆိုတာကိုသတိပြုကြဖို့ပြောကြားမှုတွေလည်းရှိနေပါတယ်လက်ရှိအခြေအနေအရရှုပ်ထ
I think that she is probably concerned that if she says something that will make her ကိုယ်ကပြောလိုက်တာကိုလူတွေကညဉ့်ညင်းမှာသိုးပြီးတော့ဘာမှမပြောတာလို့ထင်ပါတယ်။ဘာလို့လဲဆိုတော့တမရောမဘာသားနဲ့လူတချို့ကရိုဟင်ဂျာမုန်တီးဆန့်ကျင်လို့ဆိုနေတာကြောက်ရယ်။နောက်တစ်ခုကသူ့ဘော်နိုင်ငံရေးအရလည်းထောက်ခံမှုကြာစင်တာမျိုးမလူလားတာလည်းဖြစ်နိုင်ပါတယ်။တကယ်တော့အရေးကြီးဆုံးကဗိုလ်ချုပ်မှုကြီးမေအောင်လှိုင်ရဲ့ခန့်ကန့်တာပါ။2008ခုနှစ်ဖွဲ့စည်းပုံဥပဒေအရလုံခြုံရေးရာကိစ္စရပ်တွေနဲ့ပတ်သက်လို့တမရောမဘာတာဝန်ရှိပြီးထောင်ဆန်းစုကြည်မှလည်းအဲ့ဒီလုံခြုံရေးကိစ္စရပ်တွေနဲ့ပတ်သက်လို့လုံပိုင်ခွင့်အကန့်အသတ်နဲ့ရှိနေတာပါ။ဩဂုတ်လ25ရက်နေ့ကနေစက်တင်ဘာလ16ရက်အတွင်းဂျူရုကရရှိတဲ့ပုံတွေအရရခိုင်ပြည်နယ်မြောက်ပိုင်းကရွာပေါင်း200ကျော်ဟာမိလောင်ပျက်စီးခဲ့တယ်လို့ HRW ကဆိုပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေကသူတို့နေအိမ်တွေကိုလုံခြုံရေးတပ်ဖွဲ့တွေကမိရှုဖျက်ဆီးကြတယ်လို့ပြောတယ်လို့မြန်မာအစိုးရဘက်ကလည်းအာဆာအကြမ်းဖက်သမားတွေနဲ့ရွာသားတွေဟာသူတို့နေအိမ်သူတို့မိရှုကြတယ်လို့တုံ့ပြန်ပြောဆိုပါတယ်။အခုကမှကလင်းငယ်တွေမျိုးသမီးတွေများပြားပါဝင်တဲ့မွတ်စလင်ဒုက္ခသည်တွေကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကယာယီလက်ခံနေရထားပြီးမယ်သူတို့အားလုံးဟာမြန်မာနိုင်ငံကိုပြန်ရမယ်လို့ပြောထားပါတယ်မြန်မာအစိုးရဘက်ကတော့သူတို့အနေနဲ့နိုင်ငံသားစစ်ဆေးမှုတွေလုပ်ပြီးတဲ့အခါမှာပြန်လည်လက်ခံသွားမယ်လို့ဆိုပါတယ်ရခိုင်ပြည်နယ်ရင်းနဲ့ပတ်သက်လို့ဒေသတွင်းနိုင်ငံတွေအနေနဲ့လည်းမြန်မာအပေါ်ဝိုင်းဝန်းတိုက်တွန်းတာတွေလုပ်ကြဖို့ Robinson ကအကြံပြုပါတယ် The problem is that Burma uses its policy uses its မြန်မာနိုင်ငံအနေနဲ့ဘင်္ဂလားဒေ့ရှ်နဲ့အာဆီယံဒေသကနိုင်ငံတွေအတွက်ကြံစည်ရင်းဆိုင်ရမယ်မူဝါဒမျိုးနဲ့သွားနေတာကြောင့်အာဆီယံအဖွဲ့အင်ဒိုနီးရှားထိုင်းနဲ့တခြားနိုင်ငံတွေအနေနဲ့အခုလိုလူတွေလုံချင်းနဲ့ထွက်ခွာနေကြတဲ့ခြေနေတွေနဲ့ပတ်သက်လို့ပုံမှန်လေးလေးထောက်ပြကြစီလိုပါတယ်ဒီလိုမှမဟုတ်ရင်တော့အဲ့ဒီလူတွေအဲ့ဒီဒေသကနေလေလေနဲ့ထွက်ပြေးလာမှဟုထပ်တွေ့ရနိုင်ပါတယ်ဒါပေမဲ့လည်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတယ်ဆိုတော့ကုလသမဂ္ဂကပြောနေတဲ့အရေးအတွက်အလုံးကိုမြန်မာဘက်ကထွက်ပြေးလာသူတွေဟုတ်မဟုတ်မြန်မာတာဝန်ရှိသူတွေကအတိမပြည့်ပါဘူးလေးလင်းကျော်ရှိတဲ့ဒီအရေးအတွက်အလုံးဟာမြန်မာနိုင်ငံကထွက်ပြေးသူတွေမဖြစ်နိုင်ဘူးလို့လည်းသုံးသပ်သူတွေကယူဆပါတယ်မနက်ပိုင်းစက်တင်ဘာလ19ရက်နေ့မှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ဟာရခိုင်ပြည်နယ်အရေးပဋိပက္ခနဲ့ပတ်သက်လို့ပထမဆုံးအကြိမ်နိုင်ငံတော်အခြေပြမင်ကွန်းတရက်ပြောကြားဖို့ရှိနေတာကြောင့်ဒီမင်ကွန်းနဲ့ပတ်သက်လို့အလုံးကစောင့်ကြည့်နေကြပါလိမ့်ခင်ဗျာကိုအောင်တင်ပြတော်ရပါရှင်ခုတစ်ဆက်တည်းအင်းရရောက်ရိုဟင်ဂျာတွေကိုတိုင်းပြည်ကနေထုံးဝဲအကြောင်းတင်ပြပါမယ်ရိုဟင်ဂျာတွေဟာတိုင်းပြည်အတွက်လုံခြုံရေးချိန်ချောက်မှုဖြစ်တယ်လို့အိန္ဒိယအစိုးရကတရားရုံးချုပ်ကိုပြောဆိုလိုက်ပါတယ်။အိန္ဒိယနိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေကိုတိုင်းပြည်ကနေနှင်ထုတ်ဖို့ဆုံးဖြတ်လိုက်တဲ့အပေါ်အဲ့ဒီမှာရှိတဲ့ရိုဟင်ဂျာတွေကတရားရုံးချုပ်ကိုဦးတိုက်လျှောက်ထားလိုက်ပြီးတဲ့နောက်အိန္ဒိယအစိုးရကတရားရုံးချုပ်ကိုအဲ့ဒီလိုပြောကြားလိုက်တာဖြစ်ပါတယ်။ Reuters သတင်းဆောင်မကိုအခြေခံပြီးတော့ကိုရန်နိုင်ကပြောပြထားပါတယ်ရှင်။ရိုဟင်ဂျာမွတ်စလင်တွေဟာအိန္ဒိယနိုင်ငံကိုတရားမဝင်ဝင်ရောက်လာကြတဲ့ရွှေပြောင်းနေထိုင်သူတွေဖြစ်သလိုသူတို့ဟာတချို့စစ်သွေးကြောအဖွဲ့တွေနဲ့ချိတ်ဆက်မှုရှိတာကြောင့်လုံခြုံရေးအရချင်းချောင်းမှုဖြစ်တယ်လို့အိန္ဒိယအစိုးရကတရားရုံးချုပ်ကိုစက်တင်ဘာ18ရက်နေ့မှာပြောကြားလိုက်ပါတယ်။အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီအစိုးရကရိုဟင်ဂျာတွေကိုတိုင်းပြည်ကနေနှင်ထုတ်ဖို့ဆုံးဖြတ်လိုက်တဲ့အပေါ်ကန့်ကွက်ပြီးညူဒေလီမြို့မှာနေထိုင်တဲ့ရိုဟင်ဂျာနှစ်ယောက်ကအိန္ဒိယတရားရုံးချုပ်ကိုဥတိုက်လျှောက်ထားခဲ့တဲ့အတွက်တရားရုံးချုပ်ကကြားနာစစ်ဆေးနေရဖြစ်ပါတယ်။အဲဒီရိုဟင်ဂျာတွေဟာလွန်ခဲ့တဲ့6နှစ်ကရခိုင်ပြည်နယ်မြောက်ပိုင်းကနေထွက်ပြေးလာခဲ့တာဖြစ်တယ်လို့ပြောပါတယ်။အိန္ဒိယအစိုးရကအဲဒီရိုဟင်ဂျာမွတ်စလင်တွေကိုတရားခံလွှဲပြောင်းပေးဖို့အတွက်တရားရုံးကိုလျှောက်ထားခဲ့ပြီးဒီကိစ္စဟာလုံခြုံရေးဆိုင်ရာကိစ္စရဲ့ဖြစ်တာကြောင့်တရားရုံးချုပ်အနေနဲ့ရိုဟင်ဂျာတွေရဲ့ပန်ကြားချက်ကိုလက်မခံဖို့တိုက်တွန်းထားတယ်လို့ရိုဟင်ဂျာတွေဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ဝိုင်းရှင်းနေပရာရှန့်ဘူရှန်းကပြောပါတယ်။ In that affidavit they have mainly said that this is a purely executive matter to be decided by the government and that the court တရားရုံးကိုတင်ပြတဲ့ကြမ်းကြုတ်လာအထောက်ထားထဲမှာအဓိကပြောတာကတော့ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စရဲ့တသက်ဖြစ်တာကြောင့်မလို့အစိုးရကပဲဆုံးဖြတ်ရမှာဖြစ်ပြီးတရားရုံးအနေနဲ့ဒီလိုမျိုးတရားမဝင်ဝင်ရောက်လာသူတွေဒါမှမဟုတ်တရားမဝင်ရွှေ့ပြောင်းချေချနေထိုင်သူတွေကိစ္စမှာကြားဝင်မစွတ်ဖို့ပြောထားပါတယ်။ဒါကြောင့်မလို့တရားရုံးအနေနဲ့ဒီကိစ္စကိုဒီအတနာခံလွာကိုကြားနာဖို့လက်ခံစဉ်းစားတာတွေမလုပ်သင့်ဘူးလို့လည်းပြောထားပါတယ်။တရားရုံးချုပ်ကတော့ဒီကိစ္စကိုကြားနာစစ်ဆေးဖို့အတွက်နောက်ရုံးချင်းကိုအောက်တိုဘာ3ရက်နေ့မှာရက်ချင်းပေးထားတာဖြစ်တယ်လို့ရှင်းနေဘူးရှန်းကပြောပါတယ်။They have also said that they have received some inputs to suggest that there are attempts to do this. ဒီလိုတွေဖြစ်လာအောင်လို့ကြိုးပမ်းတာတွေတချို့အကြမ်းဖက်အဖွဲ့တွေကအစွန်းရောက်တွေဖြစ်လာအောင်ကြိုးပမ်းတာတွေရှိတယ်ဆိုပြီးတော့အထောက်အထားတချို့ကိုအစိုးရကရထားတာရှိတယ်လို့ပြောပါတယ်။ဒါပေမဲ့လည်းအစိုးရဘက်ကအခုချိန်ထိတော့ဒါရင်နဲ့ပတ်သက်ပြီးတော့တင်ပြထားတာမရှိသေးပါဘူး။ဒါပေမဲ့လို့လာမယ့်အောက်တိုဘာလ3ရက်နေ့ရုံးချင်းကြရင်တော့ချိတ်ပိထားတဲ့အထောက်အထားချို့ကိုတင်ပြသွားမယ်လို့အစိုးရဘက်ကပြောပါတယ်။ပြီးခဲ့တဲ့ဆယ်စုနှစ်ကလေးကစပြီးတော့ရိုဟင်ဂျာ4000လောက်ဟာအိန္ဒိယနိုင်ငံထဲမှာနေနေကြတာဖြစ်ပါတယ်။ကုလသမဂ္ဂရဲ့အဆိုအရတော့ဒီထဲက1000ကျော်လောက်ဟာဒုက္ခသည်ဖြစ်မှတ်ပုံတင်ထားကြောင်းဒါပေမဲ့အိန္ဒိယနိုင်ငံကတော့အဲ့ဒီလူတွေအားလုံးကိုတိုင်းပြည်ကနေနှင်ထုတ်ချင်နေတာဖြစ်တယ်လို့ဆိုပါတယ်။န
မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ခဲ့တဲ့ပြည်ပခါတွေအတွင်းရိုဟင်ဂျာတွေတိမ့်တဲ့ချီဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ကြတယ်လို့ကုလသမဂ္ဂကပြောပါတယ်မြန်မာနိုင်ငံဘက်ကတော့ပြေးခဲ့တဲ့ဩဂုတ်လ20ရက်နေ့ကကျန်းဖတ်သမားတွေကရဲနဲ့လုံခြုံရေးစခန်းတွေကိုဝင်တိုက်ခဲ့တာကြောင့်ဒေသတွင်းမှာနေမြေရှင်းလင်းရေးကိုတာဝန်အတိုင်းတရားဝင်လုပ်ဆောင်
ဒီမှာအစိုးရကတော့ ARS Ranger အစိုးရအဖွဲ့ကိုအကြမ်းဖက်အုပ်စုအဖြစ်သတ်မှတ်ထားပါတယ်ခင်ဗျာ ကိုရနိုင်တင်ပြသွားတော့ပါရှင်ခုတော့တောင်ဆန်းစုကြည်မိန်ခွန်ပြောချိန်မန္တလေးမှာရခိုင်အရေးဆန္ဒပြမယ့်အပေါ်ခွင့်ပြုချက်မရတဲ့သတင်းဖက်ဆက်ရအောင်ပါမနက်ဖြန်တောင်ဆန်းစုကြည်နိုင်ငံကိုပြောမယ့်အမျိုးသားပြန်လည်တင်ပြရင်းနဲ့ငြိမ်းချမ်းရေးဆိုင်ရာနိုင်ငံအခြေပြမိန်ခွန်ကိုရန်ကုန်မန္တလေးနဲ့မုံရွာစတဲ့မြို့ကြီးတွေကလူစီကားရာအရက်တွေနဲ့လူလူအစုဝေးပွဲကျင်းပရာကွင်းတွေမှာစု
ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်။မန္တလေးအစိုးရအဖွဲ့ဖက်ကခွင့်ပြုမထားဘူးလို့ဆိုပါတယ်။မဆုမုံကတင်ပြထားပါတယ်ရှင်။ ဟုတ်ပါတယ်မင်းနဲ့ပြန်စက်တင်ဘာလ19ရက်နေ့အင်္ဂါနေ့မနက်10:00နာရီမှာတော့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကအမျိုးသားပြည်နယ်တင်ပြရေးနဲ့ညီညာရေးဆိုင်ရာမိကုန်းကိုအင်္ဂလိပ်ဘာသာစကားနဲ့ပြောကြားမှာဖြစ်ပါတယ်။ဒီလိုပဲဒေါက်ဆန်းစုကြည်မိကုန်းပြောနေတဲ့အချိန်နဲ့တပြိုင်နက်တည်းမှာပဲရန်ကုန်မြို့ကမြို့တော်ခမ်းမရှိမှာပြည်သူလူထုတစုတဝေးနဲ့
ဥယျာဉ်အောင်ကပြောပြပါတယ်ပြီးတော့ခါမှရှိမှာအလီဒီဘုတ်ဆောင်မှာပေါ့နော်အလီဒီဘုတ်ကလည်းရှိတော့ဒီအမီးရဲ့စပီချ်ကိုသူတို့ထုတ်လွှင့်တယ်လို့ပြောပါရဗျာမြို့နယ်ဒီကဒီကိုတိတော်ကိုယ်စားလှယ်အကုန်လုံးလာကြပါလိမ့်မယ်ဒါတစ်ချက်နောက်တစ်ချက်ကမိသားစုများကိနေအခုလက်ရှိတိုင်းမှာဖြစ်နေတဲ့အမီးသားတွေကိုဒီနေ့ကဘုံပြင်းရမယ်ဆိုတဲ့အယူဆပါပါလိမ့်မယ်တချို့ကျွန်တော်တိုင်းနယ်ပ
ဒီနေ့ကတော့မြပြအောင်လေဒီနေ့ကတော့မြပြအောင်ဖြစ်ရှိနေတဲ့လူတွေကျွန်တော်ယုံကြည်ပါတယ်အဲဒီအတွက်ကိုတော်ကိုယ်စားလှယ်ဒီနောက်တစ်ခါကျုံ့ဝင်စားတဲ့ပြည်သူလူတွေအဲဒီလိုတွေအားလုံးသွားကြလိမ့်မယ်လို့ကျွန်တော်သတင်းကြားထားပါတယ်ဗျာမန္တလေးမြို့မှာတော့မန္တလေးမဟာအောင်မြင်မြို့နယ်တွေကလူလူစုဝေးရာကွင်းတစ်ခုဖြစ်တဲ့မနော်ယမန်ကွင်းထဲမှာမန္တလေးမြို့မီမြို့ပါတွေမန္တလေးတိုင်းဆိုရာ
ကျွန်တော်မှာအလီဒီဘုံနဲ့ပြမှာပါပဲအလီဒီဘုံနဲ့ပြမယ်ခုနဝိုင်းရံတဲ့သူတွေကအဲဒီမှာအဲလူစီကားအောင်တဲ့သူတို့ကျွေးမွေးတွေကျွေးမွေးတွေထပ်တရားတွေပါနေအဲအကျွေးကြမွေးရဖြောက်ရေးတိုက်ကြမယ်အဲ့ဒါလည်းပါပဲနောက်ကျွန်တော်လက်ဒီချက်တွေနဲ့ပေါ့လေအဲ့တော့ချမ်းမျိုးရေးစီစဉ်တယ်လို့ပဲဟိုရန်ကုန်လို့လားဒီချက်ဘုံပုံရအားလို့နောက်ဒီချမ်းမျိုးရေးစီစဉ်တယ်လို့ပါပဲဒီမန္တလေး
ဒီကတော့ဒီတောင်ရင်းကြီးရတော့ကြော်ဆွေးတို့နောက်ဘူးလက်ဆွေးတို့နော်အဲအမျိုးပါဝင်နောက်ဥယျာဉ်ရာစက်ကပေါ့မဘာသာမန္တလေးတိုင်းဒေသကြီးဘက်ကခွင့်ပြုချက်မပေးခဲ့ဘူးလို့လည်းမန္တလေးဒေသခံဦးမင်းထက်ငြိမ်းချမ်းကပြောပြပါတယ်။ကိုယ်မှာလာပြီးလုပ်မဲ့ဟာလည်းခုနတိုင်းကလည်းခွင့်ပြုချက်ကိုသူညှင်းထားတယ်လို့ပြောပါတယ်။ဘာသာဒီမိန်ကောင်းပြောချင်တဲ့တိုက်ဆိုင်တွေလို့လေအဲ့တော့ဒီက
Masumo Dimbia Torawashin, Kuro Dong San Suji, Pyome Minkum Opodong da Chadrigo Dimbia Bame. Nanganoi, Diamond Campo Godo on San Sujiga, Manepia, Septembala Sagoyama, Leshi Nyamananga Yena Patabi, Amura Pianle, Timia Yena, Ninjan Yasaya, Nangano Chibia Minkum, Pyojama, Piedre, Nangaraga, Saving the Zasam Yoni Javare, Manepia, Sagoyanima, Pyojama, Minkona Patabi, Nima Nanga Yi Lila, Sangi Duri, Amyanigo, Fio Edinent Hau, Kugong Sahanga Susi Dimbia Tavare. မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ပြည်ပခရီနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့ PRP မှုကိုခံရရချိန်မှာပဲနိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကအမျိုးသားပြန်လည်တင်းရဲ့ရေးနဲ့ငြိမ်းချမ်းရေးဆိုင်ရာနိုင်ငံတော်အခြေပြုမိန့်ခွန်းကိုဖော်ပြစတဲ့မှာစကောရဲ့မနက်စင်တိုင်းမှာပြောကြားမှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စကံပြည်ပခရီန
ကျွန်တော်မှာမရှိဘူးဗျာဒါဆိုအတွေ့အကြုံကအရာတော့နှစ်ပေါင်းလေးယောက်များစွာရှိလာပါပြီเนาะညောင်များစွာတော့အဖြစ်ချင်းများကိုကျော်လွှမ်းနိုင်တော့ကောင်းကောင်းတရားရဲ့အရေးအသေးကိုကျွန်တော်ကမျက်မြင်သိကြည့်ပြည့်ခဲ့ရပြီပါပြီเนาะအဲ့တော့ဒီကောင်းတဲ့ညနေခင်းအကြောင်းမရှိပါဘူးအဲ့တော့ဘယ်လိုပဲအဖြစ်ချင်းနေရခိုင်ရဆိုင်အမှန်တမ်းကြကြနဲ့ညနေတာလာနဲ့ဒီလိုမျိုးအရေးအသေးရှိတဲ့ဒီကောင်း
ရခိုင်ပြည်ပခရီနဲ့ပတ်သက်ပြီးနိုင်ငံတကာကတော်စံစုကြည်အပေါ်ဖိအားပေးမှုတွေခံရကြမှာပထမဆုံးတုံ့ပြန်မှုဖြစ်တဲ့နိုင်ငံတော်အခြေပြုမေးခွန်းကနိုင်ငံတကာရဲ့အဖိအားလျှော်နေတော်နိုင်မလားဆိုတာကိုတော့မြန်မာနိုင်ငံရဲ့အရေးလေးလက်ဆောင်ကြည့်သူဦးစီးသူအောင်မြင့်ကအခုလိုတုံ့သက်လိုက်ပါတယ်အဒီကကတော့ရခိုင်အရေးနဲ့ပတ်သက်ရဲ့တော်စံစုကြည်ကသူကဟိုပြောပြဆိုပြယူလောင်းတဲ့ဟိုဖိအား
ဒီနိုင်ငံတကာကပြောတာတွေရှိတယ်ပေါ့လူတွေအဲ့လိုမျိုးအများကြီးထွက်သွားကြတယ်ဒုက္ခတွေရောက်နေတယ်ဆိုတော့အဲ့တော့ဒီဒုက္ခတွေတွေကိုဘယ်လိုလုပ်မလဲကောင်းကောင်းမွန်မွန်ပြန်ကင်တွေ့ပြန်ကင်တွေ့ပြန်လက်ခံမလားအဲ့ဒါတွေနောက်ပြီးတော့မှကိုဗစ်အာနန်အပြင်ခံစားကိုအကောင့်တွေပေါ်တာတွေအဲ့လိုမျိုးပေါ့နော်ဒီဟာတွေလက်တွေ့လုပ်ပြမှသာဖြစ်ရတယ်ရောက်မလို့ထင်ပါတယ် ညီမတို့ရဲ့ရည်ရည်ဆောင်ကြည့်တူတူဖြစ်တဲ့ဥမ္မမုံဆိုးကတော့စတေမန်စကုံးရဲ့နေမှာပြောကြမယ်နိုင်ငံတော်အတိုင်ပင်ခံတော်စိုးကြီးရဲ့မိကွန်းကနေရခိုင်ပြည်ကဖြစ်ရှင်းဖို့လမ်းဖွင့်ပေးတဲ့လမ်းစာတစ်ခုကိုမြင်ရလိမ့်မယ်လို့တုံးသက်ပါတယ်ခက်တာရတဲ့တခိုင်လေးကတော့ထင်ရတော့ဒေါ်စုဝဲဖြစ်ဖြစ်ဘယ်သူဝဲဖြစ်ဖြစ်ရှင်းနိုင်မယ်မထင်ဘူးဗျာရခိုင်ရဲ့ရရှိဖ
ဒီလန်စာတစ်ခုတော့မြင်ရလိမ့်မယ်လို့မြင်ထင်ပါတယ်။နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုစားကုလသမဂ္ဂအထွေထွေညီလာခံကိုဒုသမတနှင့်ဦးဟန်နရီဗန်ဒီယူကစနေမာ20ရက်နေ့မှာကုလသမဂ္ဂထဏာချုပ်မှာမိခွန်းပြောကြားမှာဖြစ်ပါတယ်။စနေမာ19မှာပြောကြားမဲ့တော်အောင်ဆန်းစုကြည်ရဲ့နိုင်ငံတော်အခြေပြုမိခွန်းဟာဆိုရင်လေကုလသမဂ္ဂထဏာချုပ်မှာပြောကြားမဲ့ဒုသမတရဲ
ဘာလို့လဲထင်ပါတယ်။ဘာလို့အစိုးရဖွဲ့ရတော့ဘယ်သူပဲသွားပြောပြောဒီဘာပြောမယ်ဆိုတာတော့ဒါအလုံးဆုံးပြပြီးတာဖြစ်မယ်လို့ထင်ပါတယ်။လူမျိုးရေးဘာသာရေးအရာစုံစုံမှုတွေရှိနေတဲ့အချိန်မှာပြည်တွင်းတည်ငြိမ်ရေးအလေးထားဆောင်ရွက်နေတာကြောင့်နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်အောင်ဆန်းစုကြည်အနေနဲ့နေရာမှာကျင်းပါတယ်ကုလသမဂ္ဂအထွေထွေညီလာခံကိုတရားမှမဟုတ်ဘူးလို့မြန်မာအစို
ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်တယ်လို့ပြောလဲမှုတွေဖြစ်လာမလဲဆိုတာကိုတော့မြန်မာပြည်သူတွေအပါအဝင်နိုင်ငံတကာကစိတ်ဝင်စားစောင့်ကြည့်နေကြတာပဲဖြစ်ပါတယ်ခင်ဗျာ ကောကောင်းစာဟိုင်းပါရှင်ဖီအိုအေနံပါတ်1ကထုတ်လွှင့်ချက်တွေကိုဒီမိုကရက်တစ်မြမအသံတီဗီဗီကနေလည်းဖန်ယူကြည့်ရှုနိုင်ပါတယ်တီဗီဗီရုပ်သံဆလောင်းကနေနေ့စဉ်ည6:30မိနစ်ကိုနိုင်စီစဉ်တွေမှာဖြစ်ပါတယ်ပုံမှန်ကြည့်ရှုနေရှဖီအိုအေရဲ့အေရှာဆက်7ကနေပြီးပြသတဲ့မိနစ်30မိနစ်30ဆာနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေအပြင်သတင်းဆောင်မတွေတွေ့ဆုံမေးမြန်းခန့်တွေနဲ့အပတ
DOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို 6 ချိန်ထုတ်ပြန်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း 6 နာရီကနေ 9 နာရီအထိလိုင်းဒိုမီတာ 24 32 နဲ့ 40 လိုမှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့ 8 နာရီကနေ 9 နာရီအထိတစ်ချိန်နေ့လယ် 12 နာရီကနေညကင်း 6 နာရီခွဲကနေ 9 နာရီအထိအစီအစဉ်ကိုလိုင်းဒို 16 19 နဲ့ 25 မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း 9 နာရီကနေ 10 နာရီအထိအစီအစဉ်ကိုတော့
Taindo Nasali, Nasangane, Tosan Hidugani, Tayu Nasan Aimare. DC Zengo, Ya Kunai, Season Pibijin, Nasen Aima, Janet Tolan Pini Varekna. BOA Nyamawai, Season Ine, Tanwen Mita, Kilo Has Adezeko, Burmese.boanews.com, Issue Aimarekna. မင်္ဂလာညချမ်းပါသောတာရှင်များရှင်မြန်မာစံတော်ချိန်ညကိုနိုင်ခွဲရှိပါပြီအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ VOA အနုပညာပါဝင်နေဖြစ်စေမှာပါဝင်နေဖြစ်စေဖန်တီးမှုတွေပြုလုပ်ထားတဲ့ရုပ်တန့်စီစဉ်တွေကကျွန်တော်တို့ရဲ့ပတ်ဝန်းကျင်ပေါ်မှာလက်မှုအများကြီးရှိပါတယ်ဖန်တီးမှုတွေကပြည်သက်ရဲ့အပြုမှုသဘောထားယုံကြည်ချက်ခံစားချက်နဲ့သိပညာတွေပေါ်မှာတာယာမှုတွေရှိတယ်အဲ့ဒီတာယာမှုတွေကကြီးတဲ့မှတ်တမ်းရုပ်ရှင်ဒရိုက်တာမှတ်လေးတည်တာရဲ့ယုံကြည်ရအပြည့်အစုံကိုနောက်ပိုင်းမှာကြားဖို့ရှိပါ
ဖွံ့ဖြိုးရေးစီမံကိန်းပေါ်ဒေသခံတွေဘက်ကအပြင်းအထန်ကန့်ကွက်တာမျိုးရှိပေမဲ့ဒေသဖွံ့ဖြိုးရေးကိုဘယ်လောက်အထိအထောက်အကူပြုမလဲဆိုတဲ့အပေါ်မှာတော့မေးခွန်းထုတ်နေကြဆဲဖြစ်ပါတယ်။ဒါအပြင်စီမံကိန်းအတွက်လုပ်ငန်းတွေမှာလည်းဒေသခံတွေကိုအသုံးပြုရနေတဲ့အတွက်စီမံကိန်းကာလမှာကဒေသခံတွေအတွက်အလောက်အကန့်ဖန်တီးပေးနိုင်စွမ်းအားနည်းခဲ့တယ်လို့ထောက်ပြဝေဖန်ကြပါတယ်။ကလရန်စ
Leshi yakan dinera ma phin ni de di nangai ma tin nyin mu ri bon no a la ri ga yo di pine so ga ni ne di data ma data re ma si bwa yi phun pyo bo data phun pyo yi kaisa ri go a yo ma sai nai law aw thuro twe a khe khe ri phit si dala wo nangai ma tin nyin mu ri phit ni de twe phun pyo yi bet go a yo ma sai nai ne a ni ta myo phit twa si dala chin lo ti ya le account she na khu si de ta khu wa ja do di di nd so le the ma di bohu shuk ka mu ga pu pi do mya la de เออไอ้นี่มามาเราเคยไปมาซีได้ดิสัวอภวยซีมาป่าได้ดิบ่เนาะวินชั่วป่าวินวินจิได้เยดิแคปาซิตี้ก็อะไรยังนี้ดิโหลเราตีได้เออนอกตะเชกก็จ้ะรอนอกตะเชกก็จ้ะรอดิตัวตัวเลยปฏิปคะเยนอกเซตตัวกิษาดิบ่เลยอเซตกิษาดิบ่เอ้าก็จ้ะรอบลุคิดตัวเลยสรอกโหตะเพกก็จ้ะรอเราดิลิสต์ดิลิสต์ก็ได้ ปฏิปคะจ้ะดิพุทธเจ้าได้มงในสายเนี่ยนับผู้ว่าดิในยะยินมงในสายเนี่ยปฏิบัติบ่วนละตะโลเอิโลเมืองบ่วนละเดอาจารย์ยิงก็เลยเป็นปฏิปคะของปุพพิโรมาเนี่ยเตียชีสิเลยบ่เอิโลเมืองจะสุ้งกันเลยพอจังเลยสรอกดิพุทธมองดอดิติดดอกดิมีดอกเนี่ยดิก็ยะอดิทาก็จ้ะรอตะเกณฑ์ดาบ่เนาะแต่ตะช่วยอยู่ยามมาจ้ะรอดินี้ชิถิ่นปุจโจมงในสายเสร็จไปได้เลยตะคั้นมงดิก็ชี้นําบ่ฮอดบ่ ဥပမာဒီမစ်လို့ရှိရင်2000ဆင်းနှစ်တခုပဲဒီနေကွန်ပျူတာဖိုင်နယ်ပုံစံမျိုးရှိတဲ့နှစ်မှာတခါမှုလေးဟိုဒီအရေးတော်တော်များရှိခဲ့တယ်ဒါပေမဲ့2000ဆင်းနှစ်2000ဆင်းပေါ်မှာကျတော့ဒီဖြစ်မှာဘာလို့ဖြစ်စီဖြစ်စီဒီဖြစ်မှာဘာမှမဖြစ်ဘူးအဲ့ဒါဘာလို့ဆိုလို့ရှိရင်လည်းဆိုတော့တခြားတော့အရေးတွေမှာကကွန်ပျူတာမှုတာရရှိမယ်ဆိုလို့ရှိရင်လူတွေကတိုးတက်မှုနောက်ကိုလာပြီးတော့မှဒီပဋိပက
ဒီနေ့ကျွန်တော်တို့ဒီကလာဒန်စီမံကိန်းကတော့အိန္ဒိယအူဆောင်ပြီးလုပ်တဲ့စီမံကိန်းပေါ့နော်အဲ့ဒါဒီတရုတ်ကတိကျခဲ့တယ်။နောက်တိကျတဲ့တခြားသောအိုင်ယူတွေကဒီဂရုတိုင်းနဲ့ဆိုင်တဲ့ဆာဗေးတွေကောက်တာရှိတယ်။အိမ်မှာကျွန်တော်တို့မရှိသေးတဲ့ပိုင်းတွေခါကျတော့သူတို့ကကျွန်တော်တို့ကိုခေါ်ပြီးမဆွေးနွေးတာရှိတယ်။အဲ့ဒီနေ့ကမှလည်းကျွန်တော်ဒီလိုမျိုးရှိတော့ချက်ဟုတ်တာရှိပါတယ
ဒီတော့ကနေကြားထဲမှာဘယ်လိုအမြင်ရှိသလဲဆိုတော့ဒီတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုနဲ့အိန္ဒိယရင်းနှီးမြှုပ်နှံမှုအပေါ်မှာနှစ်ခုချိန်ထိုးကြည့်ရင်ဘယ်လိုအမြင်ရှိတာလဲသူတို့ကျွန်တော်တရုတ်ကပိုကောင်းတယ်လို့မြင်သလားဒါမှမဟုတ်အိန္ဒိယကပိုကောင်းတယ်လို့မြင်သလားဒါမှမဟုတ်လဲဗိုက်စ်ဗာဆာပေါ့နော်အိန္ဒိယဆိုတဲ့တရုတ်ကပိုဆိုတယ်အဲ့လိုမျိုးဘယ်လိုအမြင်ရှိကြတယ်
ဒီအရင်ကျွန်တော်တို့ဒေသအတွက်အရင်အထားရမယ်အရင်ကြီးကိုအဓိကကျတဲ့ဒီဟိုဘောနော်ဒီနိုင်ငံဝင်အများကြီးကိုရရှိသေးတဲ့ဟာတွေကိုဈေးပေါ်ပေါ်နဲ့ယူထားတယ်နောက်ပြီးတော့မှသူရဲ့စီမင်းကအရင်ကြီးတဲ့ခါကျတော့သူရဲ့အိမ်ဘက်ကအရင်များတယ်ညတော့သူဒီတော်တော်များကလောဆီမှာတရုတ်ကိုမတက်ကြဘူးအိန္ဒိယကျတော့စီမင်းကတုံးနေစားလို့ရှိရင်ပြောပါလို့ပြနေထားမျိုးပေါ့အဲ့ဒီခါမှာအိမ်သူကလည်းအိမ်
go main piro ma tu a thong sa da bi phit de kha ja lo ho ye bu ya a chin ga lo ho tiyo go bo me cha ja go pu bo bya tiyo go bo te bo me cha ja go bo hoke hoke da mae dilo pyo lai lo india go chai ni ba le so ye a dei bi lo mo ho bu ba le so lo di tiyo si me ni ma pa ni de india company de ye de di data khain ne po ma shu ma mong de go le be cha lo cha ni ya da be a dei ha le be data khain ne di india company ne pa di ka phit da be a yo ဆိုတော့ထွန်းတို့လိုဒီလူလူနဲ့အများကြီးတွေ့ပြီးလူလူကြမှာတွားလာလှုပ်ရှားနေတဲ့အဖွဲ့အစည်းတွေအနေနဲ့ရောဘလို့မြင်မိတယ်လဲဒီနိုင်ငံသားရောက်လာတဲ့ရင်းနှီးမြှုပ်နှံမှုတွေဟာကောင်းသလားရခိုင်ပြည်နယ်ရခိုင်ဒေသခံတွေကိုတကယ်တိုက်ရအကျိုးဖြစ်စေမဲ့ဖွံ့ဖြိုးမှုတွေဖြစ်စေသလားဒါမှမဟုတ်သူတို့မလာရင်ပိုကောင်းမလားဘာလို့ဘလို့မြင်မိလဲဟုတ်ကျွန်တော်တို့ကဒီနေရာမှာနှစ်ပိုင်းရှိတယ
ဒီပါရီရှိတော့ကစင်္ကာလေးလူတွေပေါ့နော်အဲ့ဒါကတမျိုးပေါ့ဒါအဲ့လိုမဟုတ်ပဲねဒီဖိလာမဲအင်ဖက်တွေပေါ့အရင်ကြောက်တယ်ပေါ့နော်အရင်ကြောက်တယ်တကယ်မလို့အရင်ကြောက်တယ်အဲအဲ့လိုတပီတော့မှာတခြားသောဒီသဘောရှိရှိတော့ကစင်္ကာမဲအဲ့လိုမျိုးလူတွေကကြတော့တမျိုးဖြစ်နေပေါ့ဆိုလို့ရှင်ကအဲ့တော့ကျွန်တော်တို့ကျွန်တော်ဒါတော့ကျွန်တော်မြင်နေကြွားမယ်ပေါ့ကျွန်တော်ねကျွန်တော်ねသဘောတဘောတူ
complaint dia suara dia jadi tu rumah di tempat hari negara seni boleh umah ia ia itu lo tapi rumah di tercado di pada FIC juga yang juga lilin hari boh tapi rumah di detail ini sini dia boh macam orang nak itu kau pun lila biro macam ni biro macam lalu dia boh elok juga sini solusi dia cuma cukup ni. Nasib tu kau ni ni ada di semangga ini pada biro data kan ini ni lo apa yang lalu ni memilih dari matami dia accha dia osi dia lah. Bali ni apa mula? Jadi saya guru guru, saya sendiri pun lulus ni. Kita Bali solo, di kereta sendiri ni, di sana kita mah, di takkan di lutma di gunung dah ayam ni balon ni. Ada kuga, tuduga di sendiri ni, di sini buat di sana kita mah, di company di tuduga ini company ni, di sana contract di cikung ni, sendiri cikung ni. Cikung tu, baru cipta ni solo, di takkan lulus ni, di company ni mungkin video mah. Oh, turun jual cari, kono amian semua kan masih bu. Solusi naga kuah, di rumah cawci ni pule suwazo, seji ni pule suwazo. Komuni kan tayangan lah mahabu. Di ada tiga komuni, India komuni kan lah mahabu. Dua mah komuni tu ku, elu komuni mana komuni tu ku. Elu ku elu ku orang ada kerja lo. Mui itu sahaja ada, nabi rumah oh pilih diri yang ni ada, kono, jemur yang ni ada, jemur di cumkir ni. Nabi rumah, ini mah lu apa lu kenari buat ni, kita kenari aje ni palung ni. Ini hari ulang mesti benda cuci jari. Ada cek pun, nanti cek ah. Di kalau ni semua yang oh, sama itu di pulau apa, pun di sini ni pemandu jari. Ini pada cuci dulu di tak kena mesti kita mesti hidup tu pujar jari. Ini oh, ini pemandu dia jari. Di semua ini pada biru mah di. Okay, pekak. Sudah di situ pada di jadu pada tepul salusi. Pupu biru mah tu pekak. Macam ini pun kerja ni. Ini dia seni kuno sih ni. Kuzo wenlai season tersebut apa sensiwa yang nak cipare? Di season ko apa sensenin lani nyabai ne? Ingan ini mana kian season ini mampu mantulin peniware? Aku ramen kian ingan ini ada yang lain season apa acang ni sune jam le sura nasenjia amashen. ရှိမှာပြောင်းမင်းတို့တဲမင်းကပုတ်ကူတော့ဆန်းစုကြည်ဟာဆွေရွတ်အတွက်ဒီပြည်ရင်းပြပါပြရရည်နဲ့လက်တလုံးမှာကြုံတွေ့နေရတဲ့ရခိုင်ရေးကိစ္စနဲ့ပတ်သက်ပြီးတော့မေကွန်းတရက်ကိုစက်တင်ဘာလ19ရက်မနေ့ပိုင်းမှာပြောဆိုမှုရှိနေပါတယ်ဒီပြောဆိုသွားတဲ့မေကွန်းနဲ့ပတ်သက်လို့အမြင်နောက်နိုင်ငံတကာနဲ့ပြည်တွင်းပေါ်မှာတရားမှုဘယ်လောက်ရှိလဲစသဖြင့်တုံးသက်ချက်တွေကိုစက်တင်ဘာလ19ရက
Pawan Suni Mimian Lure Toroshinri, Vui Mima Wangu, Kue Telephone Namadi, Jubilo Pipu Tame Suin, Daily Light Season Tolune Chima, Koyuma Pipare, Damu Kue Amin, Kusuni Mimian Lurarigu, Sane Pisi, Tan Fine Pisi, Jubilo Pipu Talu Le Yaware, Vui Mima Wanga Phone Maga, Ti Nitonyan Ne, Doshin Ne, Nanga Nga Li Pipare, Email Sagaro, Bamis@voenews.com Pipare, Pawan Suni Mimian Jare Toroshinri, Juzuarakia. American Assange Daily Life Single Inganes in Yava Sisinoma Tobacco and Jane Tolan Penejapi Bale, Manacha, Inganina Kuna Daily Life Sisema Pau and Suni Jabu Tabiro Pico Varashe, Akuro Dremba Singanat Kupite, Blockari Piotmia Sisin Yaleva. In the Nakoya got the same, the Kuna the Goo Chase and I own, Donkian I own Ditun Hare Smart Pisirai, the Gare Aton with Mayala. Now Songbo ain't don't electronic Pisirigo, while you don't swear to Nyala on Gomni Re Pekka below Nipinari Tatu Tenny the Lesrago, Masumia Monga, Blockari Piotmia Sisema Timpia Tawarashe. ဒီမှန်တော့ဝယ်ရတော့မလို့ဖြစ်နေပြီကိုသားညုံကြီးမှန်ကြည့်လိုက်ရုံနဲ့လေကိုယ့်ရဲ့အသားရဲ့အခြေအနေကိုသုံးသပ်ပြီးတော့ဘယ်နာတော့ဖြစ်အရေးအကြောင်းတွေပေါ်နေပြီအဆက်ပြောက်တွေဖြစ်နေပြီဆိုပြီးတော့တမျက်နှာလုံးမှာဖြစ်နေတဲ့အခြေအနေကိုပြောပြနိုင်တယ်။နောက်မှန်တဲ့စမတ်ဖုန်းချိတ်ဆက်ပြီးတော့လေအဲ့ဒီအချက်လက်တွေကိုကိုယ့်ရဲ့စမတ်ဖုန်းထဲမှာထည့်ထားလို့လည်းရတယ်။ရေယူမှ
ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်ခင်ဗျာ။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်ခင်ဗျာ။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်ခင်ဗျာ။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်ခင်ဗျာ။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စဖြစ်ပါတယ်ခင်ဗျာ။ဒီကိစ္စဟာအုပ်ချုပ်ရေးဆိုင်ရာကိစ္စ
ကဘာတဝမှာ ဒီနှစ်ထဲ 10 ဘီလီယံ ကျွဲလောက်ရှိနေတယ်တဲ့ Gartner ဆိုတဲ့ American ကနည်းပညာဆိုင်ရာ 4 အကြံပေးနေတဲ့ company ကခန်းမှန်းထားတာ 2020 ခုနှစ်ကုန်ကနီးလောက်ဆိုရင်တော့ ဘီလီယံ 20 ကျော်လောက်ထိတော်မှရှိသွားနိုင်တယ်တဲ့ မြောက် America နောက်ယောပါနဲ့ တရုတ်နိုင်ငံတွေမှာ 3နဲ့တူတွေ ပိုတော်မှများလာအောင်မယ်ဆိုပြီးတော့တွက်ထားတယ် ဖြစ်တော့မှာပေါ့ အိမ်သုံး electronic ပစ္စည်းအယောင်းဆိုင်တွေကိုသွားကြည့်လို့ရှင် နောက်ဆုံးပေါ်အလုံးကကွန်ပျူတာကွန်ရက်ကတဆင် 3နဲ့တူရဲ့ smartphone နဲ့ချိတ်ဆက်ထားနိုင်တဲ့ပစ္စည်းတွေကြီးပဲ တလောကပဲဒီ Germany နိုင်ငံ Berlin မှာလုတ်သွားတဲ့ IFA ပြပွဲလေ နောက်ဆုံးပေါ်အိမ်သုံး electronic ပစ္စည်းတွေပြပွဲမှာဆိုရင် အားလုံးက internet ချိတ်ဆက်ထားပြီးတော့ တစ်ခုနဲ့တစ်ခုဆက်သွယ်နိုင်တဲ့ပစ္စည်းတွေကြီးပဲ စကားပြောနိုင်တဲ့ရေခဲသတ္တာ သွားတိုက်နေရင်နဲ့ ကိုတိုက်တဲ့ပုံစံကနေ game တွေကလှုပ်ရှားမှုဖြစ်အောင်လို့ပြောင်းနိုင်တဲ့ smart သွားတိုက်တန်း ထိုင်ရာကမထပန်းမြင်တွေကိုရေလောင်းနိုင်တဲ့ smart ဥယျာဉ်မှုစနစ် အမျိုးကိုစုံးနေတာပဲ Internet of Things အတိုးကောက် IoT ပစ္စည်းတွေ smart ပစ္စည်းတွေကြီးပဲ အားလုံးကလူတွေအလုပ်ရှုပ်သက်သာအောင်အဆင်ပြေအောင်ရည်ရွယ်တည်ထွင်နေကြတာပါ နောက်ဆုံးလို့ရှိရင်အိမ်သုံးပစ္စည်းတွေအားလုံးကိုယ့်ရဲ့ CNET နီးပညာ website ကအက်ဒီတာ Stratip Ken ကပြောတယ်ဗျ But at some point in the future kind of the vision is you walk into your home it knows that it's you getting home it automatically unlocks the door because it can sense your phone or you know whatever ရှိတဲ့ချိန်တွေမှာတော့ကိုယ်အိမ်ထဲကိုဝင်လိုက်ပြီဆိုတာနဲ့အိမ်ပြန်ရောက်ပြီဆိုတာကိုအိမ်ကအလိုလိုသိအောင်လို့ရွေရတာပါကိုယ့်ရဲ့ phone နဲ့ဆက်သွယ်ထားတဲ့တကားတော့ကဖုန်းနာရောက်လာပြီဆိုတာကိုသိလို့တကားလိုလိုဖွင့်ပေးမယ်နောက်ပြီးတော့ကိုလိုချင်းတလိုမျိုးချိန်ထားတဲ့ဒီအိမ်ထဲကအလင်းအမောင်းအပူအေးစနစ်အားလုံးကလည်း ကိုရောက်လာပြီဆိုတော့သိလို့အလိုလိုကိုကြိုက်တဲ့မိအောင်ဖွင့်ပေးတယ်အပူချင်းချိန်ပေးတယ်ကိုကြိုက်တဲ့တဲ့တဲ့ချင်းအလိုလိုဖွင့်ပေးတယ်ကိုကတကားဖွင့်ပေးပါမြေးဖွင့်ပေးပါလို့ဒီမခိုင်းငင်တဲ့ကောင်ဆက်တွေကအလိုလိုကြိုတိပြီးတော့အလိုလျောက်လုပ်ပေးနိုင်တော့ကိုယ့်အတွက်ပို့ပြီးတော့လွဲကူအဆင်ပြေတာပေါ့ရှင်သူပြောသလိုမျိုးဒီအိမ်တိုင်းအိမ်တိုင်းမှာပစ္စည်းတွေအားလုံးကိုအင်တာနက်ကတဆင့
ဟုတ်တယ်မဆီမမောကခုပစ္စည်းတွေတွေကစာဘာပစ္စည်းဝယ်အားလုံးကစမပစ္စည်းတွေဖြစ်နေတော့အင်တာနက်နဲ့ချိတ်ဆက်ရတာဒီကေရန်လက်တွေကြတော့လိုလဲမလိုဘူးအသုံးလဲမဝင်ဘူးကိုသားညုံရဲ့ဟုတ်တယ်မဆီမမောကခုပစ္စည်းတွေတွေကစာဘာပစ္စည်းဝယ်အားလုံးကစမပစ္စည်းတွေဖြစ်နေတော့အင်တာနက်နဲ့ချိတ်ဆက်ရတာကြီးပဲအမျိုးတွေကလည်းစုံတော့ဒီပစ္စည်းနဲ့ဟိုပစ္စည်းချိတ်ဆက်လို့ရရဲ့လားဆိုတာလည်း
It is a slow burner, but largely because there are so many different devices from so many different companies, but a lot of people don't really understand how these products all link. Na le yo chain pi li la ma be be law do win le so da ti nai me ha myo ba. Adika ga ba jaw le so lo company myo song ga thauk thar de pisi le ga a myo song so lo pisi le de khu na de khu be lo chait set ya ma le so da tor tor mya mya ti ti cha cha da bo ma paw cha ba. TBC ကကိုအတွက်ဘယ်လိုအသုံးဝင်မှာလဲဆိုတော့ကိုစားသုံးသူတွေသိနိုင်ဖို့လဲတော်တော်ခက်ခဲပါတယ်။နောက်ဆုံးပေါ်အိမ်သုံး electronic ပစ္စည်းတိုင်းလိုလိုကဒီ internet နဲ့ချိတ်ဆက်နိုင်တယ်ဆိုတော့အခြေခံမဖြစ်မနေပါတဲ့ကိစ္စတစ်ခုလို့ဖြစ်နေပြီ။အဲဒါကြောင့် company တွေကသူတို့ပစ္စည်းတွေပို့ပြီးတော့ရှင်းပြပါတယ်ဆိုတာလုပ်ပြဖို့လိုလာတယ်။ဘာလို့မှလုပ်သွားတယ်နောက်ဆုံးပေါ်အိမ်သုံးပစ္စည်းပြပွဲမှာဆိုလို့ရှိရင်ဒီပါဇက်နဲ့လှမ်းပြီးတော့ခိုင်းနိုင်တဲ့ပစ္စည်းတွေလည်းတွေ့ရတယ်။ဥပမာ Samsung ကထုတ်တဲ့ Family Hub ဆိုတဲ့ရေခဲတက်တာဆိုလို့ရှိရင်အထဲမှာပါရှိသလဲဘာတွေထပ်ဖြည့်ဖို့လိုနေသလဲဆိုတာတွေမကဘူးချက်နည်းပြုံနည်းတွေကိုလည်းမေးလို့ရတယ်ရေခဲတက်တာတကားချက်ပေါ်က screen ပေါ်ကနေကိုမေးသမျှအဖြေတွေကို internet ပေါ်ကနေရှာပြပေးနိုင်တယ်အစနဲ့လည်းအဖြေပေးနိုင်တယ်အဓိကကတော့အိမ်သုံးပစ္စည်းတွေကို internet နဲ့ချိတ်ဆက်နိုင်တာတဲ့ချိတ်ဆက်လိုက်လို့ဒီပစ္စည်းကဘလောက်ပိုးပြီးတော့သုံးဝင်သွားတယ်ဆိုတာကပိုရေးကြည့်တယ်လို့ဈေးကွက်လေးလာရေးကုမ္ပဏီတစ်ခုဖြစ်တဲ့ HIS ရဲ့မူဝါဒရေးရာအကြီးအကဲသုံးသပ်သူ Dennis Kittany ကဆိုတယ်ဗျ Just adding a connectivity feature doesn't necessarily mean that your appliance will be safe. So that has to go along with adding smartness into the appliance. Internet ကိုရကတဲ့ဆင်ချိတ်ဆက်နိုင်တဲ့ feature ပါလို့ဒီပစ္စည်းရောင်းရမယ်လို့တွက်လို့မရပါဘူး။ဒါကြောင့်ပစ္စည်းတွေမှာအစင်းမြင့်မြင့်စွမ်းဆောင်တဲ့အသည့်ဉာဏ်မျိုးထည့်ပေးဖို့လိုလာပါတယ်ပစ္စည်းကဘလောက်ထိထိရောက်အသုံးဝင်တယ်လဲဆိုတာလုတ်ဖို့လိုတယ်ဆိုတာကုမ္ပဏီတွေကလည်းသဘောပေါက်ကြပါတယ်အင်တာနက်နဲ့ဆက်သွယ်ချိတ်ဆက်နိုင်စွမ်းရှိလို့ပစ္စည်းရဲ့အစွမ်းကဘလောက်ပိုထက်သွားသလဲဒီပစ္စည်းသုံးလို့သုံးဆွဲသူအတွက်ဘလောက်အကျိုးရှိသွားသလဲဆိုတာမျိုးလုတ်ပြနိုင်ဖို့ကုမ္ပဏီတွေကစူးစမ်းလာကြပါတယ်အင်တာနက်ကွန်ရက်ကတစင်တစ်ခုနဲ့တစ်ခုချိတ်ဆက်နိုင်တဲ့ပစ္စည်းတွေပိုများလာတော့လုံခြုံစိတ်ချရရဲ့လားဆိုတာကလည်းမေးခွန်းမေးစရာဖြစ်လာတယ်မဆုပြမောကလောလောဆယ်မှာတော့ကြီးကြီးကျယ်ကျယ်ပြဿနာရှိရဲဆိုတာမျိုးမကြားရသေးပေမဲ့အင်တာနက်ဆိုတာကဘယ်တော့မှတရားရဂန်လုံးစိတ်ချထားလို့မရပါဘူး Smart appliances လို့ပြောတဲ့အတိုင်းပဲဒီအစ်စ်အစ်စ်ထွင်းနေတဲ့အိမ်သုံးပစ္စည်းတွေကသုံးဆွဲသူတွေအတွက်ပို့ပြီးတော့အသုံးဝင်အောင်လို့တုံ့ပြန်ဆောင်ရွက်နိုင်စွမ်းတွေပါလာပါတယ်ဒါကြောင့် Smart ပစ္စည်းတွေဘလောက်ပဲရှိပြေးရှိပြေးသုံးတဲ့သူအတွက်တကယ်အသုံးဝင်တော့မှရောင်းအားကောင်းနိုင်မယ်ဆိုတာကိုတော့ electronic ပစ္စည်းကုမ္ပဏီကြီးတွေကကောင်းကောင်းသဘောပေါက်ထားကြတယ်လို့ဈေးကွက်လေ့လာသူတွေကပြောကြပါတယ်ရှင်မဆူမြတ်မောစီစဉ်တင်ဆက်ခဲ့တဲ့ blogger တွေပြောသမျှအစီအစဉ်ကိုကိုသားညဦးကအကူအညီတင်ဆက်ထားတာဖြစ်ပါတယ် VOA မြန်မာပိုင်းရဲ့တနင်္လာနေ့ညပိုင်းအပတ်စဉ်ကဏ္ဍတွေကိုဆက်လက်ထုတ်လွှင့်နေပါတယ်အခုတော့တရင်မဆင်ကဏ္ဍနောက်တစ်ခုဖြစ်တဲ့တက်တန်ရောင်တရင်လွှာအစီအစဉ်ရဲ့အလဲပါအမှုပညာလောကနဲ့ကဘာတလွှာထင်ရှားကြော်ကြားသူတို့ရဲ့တရင်တူတူထွားတွေကိုမှားရေးတန်နာကျော်ကစူးစီးပြီးတက်တန်ရောင်တရင်လွှာကဏ္ဍမှာတင်ဆက်ထားပါတယ်ရှင်မင်္ဂလာပါရှင်အားလုံးစိတ်နဲ့ကြော်ရှင်ပေါ်ပါကြပါစေဒီတစ်ပတ်တက်တဲ့အောင်တင်လာမှာတော့ရုပ်ရှင်မင်းသမီးနဲ့ချစ်သူဖြစ်နေပါတယ်ဆိုတဲ့ဗြိတိသတော်ဝင်မင်းသား Harry ပြီးတော့ American Pop ဆိုတော့ Selena Gomez ကတော့ကြောက်ကက်အစားထိုးကုသမှုခံယူခဲ့ရပါတယ်ဒီလိုမျိုးကဘာတလွားကတင်ပေါ်ကြော်ကြားသူတွေနဲ့အမှုပညာအတိုင်းဝိုင်းကတင်းတူတူထွားတဲ့ကိုပြောပြပေးပါတယ် Everyone can rock out like a superstar ဗြိတိသတော်ဝင်မင်းသား Harry ရဲ့ချစ်သူ American ရုပ်ရှင်မင်းသမီး Meghan Markle ကသူတို့နှစ်ဦးချစ်နေကြပြီးတော့အဆင်ပြေရှိကြတယ်လို့ပထမဦးဆုံးအချိန်ဖြစ်တဲ့လူသိရှင်ကြားပြောလိုက်ပါတယ်။သူတို့နှစ်ယောက်စတွဲပြစ်တဲ့မနစ်ကစပြီးတော့အခုချိန်ထိသူတို့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အခုမှသူဖွင့်ဟပြောလိုက်တာပါ။စက်တင်ဘာ5ရက်နေ့ကထုတ်ဝေတဲ့ Vanity Fair Magazine နဲ့တွေ့ဆုံမေးမြန်းခန်းမှာပြောထားတာဖြစ်ပြီးတော့ဗြိတိန်ထိနှဲအမွေဆက်ခံရမယ်သူ CNN မှာနံပါတ်5နေရာမှာရှိတဲ့မင်းသား Harry နဲ့သူ့ရဲ့တငယ်ချင်းတွေစီကတဆင့်တွေ့ခဲ့ပြီးပြီးခဲ့တဲ့ဇူလိုင်လကစလို့တွဲပြစ်ခဲ့တယ်လို့သူကပြောပါတယ်။ကျမတို့ကချစ်သူဇုံတွေတွေပါကျမတို့ချစ်နေကြတယ်တနည်းနည်းတစ်ချိန်ချိန်တော့လူများကိုအသိပေးရလိမ့်မယ်ဆိုတာလည်းသိခဲ့ပါတယ်အခုအသိပေးတယ်ဆိုတာလည်းအားလုံးသဘောပေါက်လိမ့်မယ်လို့ထင်ပါတယ်ဆိုပြီးတော့မဂ္ဂဇင်းအင်တာဗျူးမှာပြောပါတယ်အသက်32နှစ်အရွယ်မင်းသား Harry ဟာဗြိတိန်အင်ရှေ့ဆန်မင်းသား Charles နဲ့သူ့ရဲ့ဇနီးကွယ်လွန်သူမင်းသမီး Diana ရဲ့သားငယ်ဖြစ်ပြီးတော့မနစ်ကသူနဲ့ American မင်းသမီးကြိုက်နေတယ်ဆိုတဲ့သတင်းတွေစထွက်လာတော့သူ့ရဲ့ကောင်မလေးကိုမီဒီယာတွေမနှောက်ယှက်ဖို့သတိပေးကြေညာချက်တစ်စောင်းရှားရှားပါပါထုတ်ခဲ့တာပါမင်းသမီးမေဂန်မာကယ်ကသူတို့နှစ်ဦးသတင်းတွေမထွက်ခင်6လလောက်တိတ်တိတ်လေးတွဲနေခဲ့ကြပြီးတော့မှသူအရင်ကတည်းကအလုပ်ကိုဆက်လုပ်နေခဲ့တာပါတော်ဝင်မင်းသားတစ်ပါးနဲ့ကြိုက်လို့ဘာမှမပြောင်းလဲတော့ပါဘူးလူတွေရဲ့အမြင်နဲ့ပြောင်းသွားပါတယ်
ဘလို့လို့နဲ့ကြိုက်ပြီးတော့ကျမဘလို့ပြောင်းလဲသွားပြီဆိုတာမျိုးတက်တက်လုံးမဖြစ်စေရပါဘူးလို့ပြောသွားပါတယ်။ဒါမဲ့လေဒီလိုအများအယုံဆိုင်တဲ့တော်ဝင်မင်းသားတစ်ပါးနဲ့ချစ်ကြမိတာကြောင့်သူတော်တော်လေးကိုအခက်အခဲနဲ့ရင်ဆိုင်ရပါတယ်။ဒါမဲ့လေသူ့ကိုဝိုင်းပြီးတော့ထောက်ခံပေးထားတဲ့မိသားစုတိုင်းဝိုင်းရှိနေလို့တော်ပါသေးတယ်။သူရဲ့ချစ်သူကလည်းအများကြီးစိတ်ခွန်အားပေးပါတယ်လို့သူကပ
ဒီနေ့ကတော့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 
ဒီကနေ့ကျွန်တော်တို့ရဲ့စမတ်ဖုန်းနဲ့ချိတ်ဆက်ထားနိုင်တဲ့ပစ္စည်းတွေကြီးပဲကျွန်တော်ကဘယ်လောက်အသုံးဝင်လဲဆိုတာသိနိုင်မယ်ဟာမျိုးပါဒီကကဘာ A chain door jari nga dwe la ngere tu ye tenge jen le pse. The Secret Life of the American Teenager sule yotan siri ga adika tiyo sang minami le pse de Francia Reza ga tu dwe loa de jauke lupi ke ilu le tu ga yi tawari. Selena Gomez Instagram akango pong me naoka ni bio lai bio chi de piye de ka tiya nese chao ten si bio kutin thai post go the po jawari sule tau ken abi tu ba nidat ma li ten si wari. Tu ye jema ye chini na tate luro. Selena Gomez ya dua punya tu ba, terus dia nak cepi, jauh sebelum musim tu. Jadi tu yang tu yang luar sistem radio mah apa sentuh ni lah nyawa yang sistem mah terlalu penting ni bahaya sih. Di tu yang luar tu yo yo dan yo biasa orang cik ni sih no. Yang ni dah jama, tu ni orang mana time mah sah dia terlalu ni. View apa sih magazine sistem mah cikshu ni mai. View ni mah bahaya, internet mah sih ni YouTube ni Facebook sambil nari bawa mah susah nai jawa ni sih. Biar sih ni ane di tu ni cik jawa ni no. ဒီညလောကနဲ့ချင်းရှားကြော်ကြားသူတွေရဲ့တည်င်းတူတူထွားတွေကိုမအေးတနာကျော်ကစူးစီးတင်ပြသွားတာပါရှင်အခုတော့အပတ်စဉ်ကဏ္ဍနောက်တစ်ခုဖြစ်တဲ့သူယုံကြည်ရအစီအစဉ်ရဲ့အလဲပါခုတစ်ပတ်အစီအစဉ်မှာတော့မှတ်တမ်းရုပ်ရှင်ဒါရိုက်တာမလေးတီရာရဲ့ယုံကြည်ရကိုနာဆင်ကြပါမယ်ဖမိုးဖြူကစီစဉ်တင်ဆက်ထားပါတယ်ရှင် ကိုရက်တီရှင်တန်ရဲ့ပုံဝင်ရှင်ကိုကောင်းမွန်ဖန်တီးဖို့ကိုမှတောင်းလို့ရှိတယ်လို့ကျွန်တော်ယုံကြည်ပါတယ် အဲ့လိုဖန်တီးရမှာဒီလမ်းမျိုးစုံနဲ့ဖန်တီးနိုင်ပြီးတော့ကျွန်တော်ကတော့ပတ်တန်ရုပ်ရှင်နဲ့ဇလန်းတို့ရိုက်ကူးနေသူတစ်ယောက်အနေနဲ့ရုပ်သံပိုင်းဆိုင်ရာနည်းလမ်းနဲ့ကိုယ်ပိုင်ဝန်ကျင်ကိုကောင်းဖန်တီးမှုနဲ့ပတ်သက်ပြီးတော့ကျွန်တော်ယုံကြည်တဲ့အကြောင်းအရာလေးဝင်မြချင်ပါတယ်အနုပညာပါဝင်နေဖြစ်စီမပါဝင်နေဖြစ်စီဖန်တီးမှုတွေပြုလုပ်ထားတဲ့ရုပ်သံစီစဉ်တွေကကျွန်တ
ချက်ခံစားချက်နဲ့သိပညာရဲ့အပေါ်မှာတည်ရမှုရှိရဲ့အဲ့ဒီတည်ရမှုတွေကရှိတဲ့ပြိတ္တရဲ့အသက်အရွယ်လက်ခံနိုင်မှုစဉ်းစားဉာဏ်စတဲ့အပေါ်မှာမူတည်ပြီးတော့မှလက်မှုမှုတွေတည်ရမှုတွေကအနည်းငယ်များရှိပါတယ်တိတ်တာရဲ့ဥမာအနေနဲ့ဆိုရင်ကိုရီးယားကားရီမြန်မာ TV အစီအစဉ်မှာပါလာပြီးတဲ့နောက်မှာအဖို့အစား fashion အစားစားစတဲ့အပြောင်းလဲမှုတွေကိုလူငယ်ကြားမှာသိစားတွေ့လာရတယ်အဲ့ဒီလိုမျိုးလူတော်တော်များများကအကြောင်းအရာတစ်ခုပေါ်ကိုလက်ခံမှုတွေများလာတဲ့အခါမှာဆိုရင်အဲ့ဒီလက်ခံမှုတွေကနေစုပြီးတော့မှလူမှုပတ်ဝန်းကျင်ဆိုင်ရာဖိအားကိုမထုတ်ပေးနိုင်တယ်လို့ကျွန်တော်မြင်မိတယ်။ဥပမာပြောရမယ်ဆိုရင်အရင်တော့ဆိုရင်မြန်မာပြည်မှာအမျိုးသမီးတွေစကတ်တိုးဒါမှမဟုတ်ကောင်းဝတ်တိုးတဲ့အခါမှာပတ်ဝန်းကျင်ကနေပြီးတော့အနုလက္ခဏာဆောင်တဲ့အမြင်မျိုးတော်တော်လေးရပါတယ်။အခုဆိုလို့ရှိရင်ကိုရီးယားကားရဲ့လက်မှုမှုနဲ့အဲ့ဒီအမြင်မျိုးတော်တော်လေးပြောင်းလာတာကိုတွေ့ရတယ်။အပေါင်းလက္ခဏာနဲ့ကြည့်ရင်မြန်မာပတ်ဝန်းကျင်မှာရှိနေတဲ့ဒီအမျိုးသမီးနဲ့အဝတ်စားဆိုင်ရာကန့်သက်ချက်ဆိုတဲ့လူမှုဖျားတဲ့ကိုတော့ကိုရီးယားကားရီကအတော်အသိကိုတိုက်ထုတ်လိုက်နိုင်တယ်လို့ယူဆရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဖန်တီးထုတ်လုပ်တဲ့သူတွေကကိုပတ်ဝန်းကျင်ကိုပုံဖော်တဲ့နေရာမှာဟိုအဓိကကြတဲ့နေရာမှာရှိပြီးတော့မှကိုယ်ဖန်တီးထုတ်လုပ်လိုက်တဲ့အစီအစဉ်ဇက်ကာအမှုပညာအကြောင်းအရာတွေတစ်ဆင့်အနှုတ်လက္ခဏာဆန်တဲ့လူမှုပတ်ဝန်းကျင်ဆိုင်ရာဖိအားမျိုးမဖန်တီးမိဖို့အတွက်တာဝန်ယူဖို့အရေးကြီးတယ်လို့ကျွန်တော်ယုံကြည်ပါတယ်။ခုဆိုရင်မြန်မာပြည်မှာ TV channels တွေများလာတယ်ပြီးတော့
ပြည်သူတွေနဲ့ဆိုလို့ရှိရင်ဟိုလုတ်တန်စီစဉ်နေတဲ့လမ်းမီမူတွေတိုးတက်လာတယ်အဲ့လိုအချိန်မှာဒီဟိုပြည်သူတွေစီရောက်သွားတဲ့ဒီလုတ်တန်စီစဉ်ကြီးဗီဒီယိုတွေကနေပြီးတော့မှအဆက်တန်းရှိတဲ့ကောင်းမွန်တဲ့အကြောင်းအရာတွေဖြစ်ဖို့အရေးကြီးပါတယ်ဟိုအတူယူမမသွားတဲ့အစီအစဉ်မျိုးပေါ့နော်အထူးသဖြင့်ကျွန်တော်တို့လူမှုပတ်ဝန်းကျင်ကိုပိုကောင်းအောင်ပတ်မှုပေးနိုင်မဲ့ဟိုစီစဉ်
ို့ပတ်ဝန်းကျင်ကိုအစိတ်တော့ဖြစ်စေမဲ့အကြောင်းအရာတချို့တွေကိုလည်းပဲရှိနေပါသေးတယ်။ဥပမာတစ်ခုနဲ့ဆိုရင်ကျွန်တော်ရွာပြာကိုအလုပ်ကိစ္စအညာကြီးတက်ဖြစ်တဲ့အဲ့ရွာမှာလူကြီးကလေးပတ်ဝန်းကျင်နေတဲ့ဗီဒီယိုတစ်ခုတွေ့ရတယ်။လူရှင်တော်တွေကမျက်မမြင်နားမကြပိုလီကိုစတဲ့ဒီမတန်ဆွမ်းမျိုးသမီးတွေယောက်ျားလူချင်းတွေပုံမျိုးဟာတာလို့ပုံပေါ်ထားတယ်။ချိန်နေတဲ့ပိတ်သက်ကလည်းပဲသဘောကျရေမောနေရ။ဝင်နေစရာကောင်းတာသဘောကျတယ်ဆိုလက်ခံတာပေါ့နော်တိမ်တန်တန်နေတွေးမိတာလည်းပါတာပေါ့အဲ့ချိန်မှာကျွန်တော်တွေးမိတာအဲ့ရွာမှာအဲ့လိုမျိုးမတန်ဆွမ်းမျိုးသမီးပေါ့အထူးသဖြင့်ကလေးသာရှိမယ်ဆိုရင်ကလေးကလေးချင်းလူရှင်တော်သုံးနေစကလုံးနေနဲ့လောင်းပြောင်တာမျိုးခံရနိုင်တယ်မတန်ဆွမ်းမျိုးသမီးတွေဆိုရင်လည်းဒီလိုပဲလားလို့ဒီကြည့်နေတဲ့ကလေးပြိတ္တတရားလည်းပဲမသိလားမဲ့အမြင်မျိုးတွေမြင်လာနိုင်တယ်အဲ့ချိန်မှာအဲ့လိုမတန်ဆွမ်းမင်းကလေးမျိုးအဲ့ဒီရွာမှာပေါ့ဝန်ကျင်မှာရှိနေခင်သူဘလို့ကြီးပြင်းမှလဲလို့လဲတွေးမိရပေါ့အဲ့တော့ဒီစီစဉ်မျိုးကကြည့်ရှုတဲ့သူတွေခဏတိုင်ရင်မောပြောရှင်နိုင်နေမယ်လို့လူမှုပတ်ဝန်းကျင်အတွက်အစိတ်တွေပါနေတဲ့အစီအစဉ်မျိုးလို့ကျွန်တော်ယူဆရတယ်ပေါ့ဒါကြောင့်အဖန်ကြီးတဲ့သူတွေကကြည့်ရှုသူပြိတက်ဘလို့လက်ခံသွားမလဲဆိုတော့နောက်ဆက်တွဲဖြစ်လာမယ်အကျိုးတရားမှုကိုတောင်းဝန်ယူစဉ်းစားကြဖို့အရေးကြီးတယ်လို့ကျွန်တော်ယူဆပါတယ်အပတ်စဉ်တင်ဆက်နေတဲ့သူယုံကြည်ရာကဏ္ဍအတွက်ဘလို့အကြောင်းအရာမျိုးမှမဆိုကိုယုံကြည်ရာလေးတွေကိုပါဝင်ဆွေးနွေးပြဖို့ဖိတ်ခေါ်ပါစေ။ email လိပ်စာ burmese@voanews.com burmese@voanews.com ကိုစာရေးပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုအကြောင်းကြားလိုက်ပါခင်ဗျာ။ကျွန်တော်ပြန်ဆက်သွယ်ပါမယ်။မတန်ရုပ်ရှင်ဒါရိုက်တာမလေးတီရာရဲ့ယုံကြည်ရာကိုမမို့ဖြူကသူယုံကြည်ရာအစီအစဉ်မှာစီစဉ်သက်ဆက်သွားတာပါရှင်။ VOA ကလည်းအခုထုတ်လွှင့်ပေးခဲ့တဲ့တနအိစာအစီအစဉ်ကိုအစီအစဉ်ပြပြချင်းမြန်မာစံတော်ချိန်ည10:00နာရီနဲ့17:00နာရီအထိလိုင်းတူမီတာ30နဲ့50တို့51တို့ကနေအစအဆုံးပြန်ပြီးတော့ထုတ်လွှင့်ပေးသွားအောင်ပါပါ။အခုတော့ကြန့်ရှင်နေတဲ့အချိန်တွင်နောက်ဆုံးရသတင်းအချင်းချုပ်ကိုမတန်ရေးထိုက်ကပြောပြပေးပါအောင်။ချခိုင်ပြည်နယ်ချမ်းဖတ်မှုတွေကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြသူတွေအကြောင်းသတင်းရယူရင်းဘင်္ဂလားဒေ့ရှ်မှာဖမ်းခံရတဲ့မြန်မာသတင်းတောင်နှစ်ဦးရှိနေတဲ့တွေ့ခွင့်မရဖြစ်နေတာကြောင့်ဒီသတင်းတောင်ရဲ့အခြေအနေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေထွက်ပေါ်လာပါတယ်။ဖမ်းဆီးကံမြန်မာသတင်းတောင်နှစ်ဦးဖြစ်တဲ့ကိုမင်းစီယာဦးနဲ့ကိုခွန်လတ်တုံနှစ်ဦးကဘင်္ဂလားဒေ့ရှ်နိုင်ငံကိုအလဲပတ်ပြည်ဝင်ခွင့်နဲ့ရောက်ရှိလာပြီးဂျာမနီမဂ္ဂဇင်း GEO အတွက်သတင်းထောက်တည်ဖြစ်လုတ်ကင်ထားကြောင့်ဖမ်းဆီးတာဖြစ်တယ်လို့ရဲအဖွဲ့ကပြောဆိုထားပါတယ်။သူတို့အတွက်အာမခံကိုလည်းပြီးခဲ့တဲ့ကြာသပတေးနေ့ကပဲချထားတာပါ။ဒီသတင်းထောက်တည်လွတ်မြောက်ရေးအတွက်အထက်တရားရုံးကိုအယူခံလျှောက်ထားဖို့ရှေ့နေကမြန်မာသတင်းတောင်နှစ်ဦးဖမ်းဆီးထားရအချင်းထောင်ကိုတွားရောက်တွေးဆခွင့်တောက်ခံခဲ့ပေမဲ့ထောင်အာဏာပိုင်တွေကတွေးခွင့်မပေးတာဖြစ်ပါတယ်။ငြိမ်းချမ်းရေးအတွက်ပိုကောင်းတဲ့အတည့်ရဖြစ်လာရေးကုလသမဂ္ဂအနေနဲ့ပြက်ပြက်သားသားပြုပြင်ပြောင်းလဲဖို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဒီကနေ့တနင်္လာနေ့မှာတိုက်တွန်းလိုက်ပါတယ်။ကုလသမဂ္ဂပေါ်မှာလူတွေပိုပြီးတော့ယုံကြည်မှုရလာစေဖို့ကြိုးပမ်းနေတယ်လို့လည်းအမေရိကန်ခေါင်းဆောင်ကပြောပါတယ်။ဒီလိုဖြစ်လာဖို့အတွက်ကုလသမဂ္ဂအနေနဲ့အစစ်အစစ်စီမံခန့်ခွဲမှုတွေမှာတာဝန်ယူမှုတာဝန်ခံမှုရှိစေဖို့လျှို့ဝှက်အချက်လက်တွေကိုဖွင့်ချသူတွေကိုအကာအကွယ်ပေးဖို့လုပ်ငန်းစဉ်တွေထက်ရလတ်ပေါ်မှာအယုံဆိုင်ဖို့လိုတယ်လို့လည်းအမေရိကန်ခေါင်းဆောင်ကပြောဆိုခဲ့ပါတယ်။အီရန်နိုင်ငံခတ်ဒေတာမှာဒီလနောက်ပိုင်းကျင်းပဖို့စီစဉ်ထားတဲ့လွတ်လပ်ရေးဆိုင်ရာလူမှုဆန္ဒခန့်ယူပွဲကိုဆိုင်းငံ့ရေးဝန်ကြီးချုပ်ဟိုက်ဒါအယ်လ်အဘဒီရဲ့ရှောက်ထားချက်ကိုတရားရုံးချုပ်ကအတည်ပြုလိုက်ပါတယ်။ဒီမဲခွန်းမှုကအခြေခံဥပဒေနဲ့ညှိနှိုင်းမှုရှိမရှိပြန်လည်သုံးသပ်ပြီးတဲ့အထိမဲခွန်းမှုကိုဆိုင်းငံ့ထားဖို့တရားရုံးကဒီကနေ့တနင်္လာနေ့မှာပြောဆိုရာဖြစ်ပါတယ်။တရင်အချင်းချုပ်ကိုမှတင်ပြထားတာကြီးညာပေးခဲ့တာပါ။ဒီညအတွက်အစီအစဉ်ထုတ်လို့ရင်းမကကိုအောင်အောင်ဖြစ်ပြီးစပိုင်းဆိုင်ရာအင်ဂျင်နီယာကတော့ Vitex Sonya ဖြစ်ပါတယ်။ View American Sam မနက်ခင်းမြန်မာဘာသာအစီအစဉ်ကိုမြန်မာစံတော်ချိန်မနက်6:00နာရီနဲ့9:00နာရီအထိလိုင်းဒိုမီတာ30 40 48 50နဲ့လိုင်းလမီတာ190ရောကနေဖန်ယူနာဆင်နိုင်ပါတယ်။တော်တော်ရှင်များနဲ့တကွမြန်မာပြည်သူပြည်သားအပေါင်းကျမရှင်လာပါသရှင်။ View Echo အပင်နာဆင်တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။ကျမနန်းလောပါ
This program has come to you from the Voice of America, Washington.